ပြောင်းထင်ရနော်သူနာရင်ပြန်မလည်းပြထိုင်ရပါတို့ဟောတရားမှာပေါ်ဟောက်နော်ဘယ်လိုစပိုင်းတည်နာတော့ကတော့လိုရနေပါပြီတရားမှာပေါ်နော်သာဒီပြားရှင်မိနာမှုတဲ့စကားတော်ဟုတ်ဆရာပြားကြီးကတရားအထုတဲ့ပုဂ္ဂိုလ်များအတွက်အမင်းရှိတဲ့စကားရှိပါတယ်အရှုကပေါ်လို့ရှိရင်မြက်ခင်၅ပါးနဲ့လက်
စုတာပေါ်ရင်ရဘူးလားမလားဒါအရှုခံကဘယ်မှာပေါ်လဲမေးရင်အာယုန်နဲ့ဘာတိတ်တဲ့အချိန်ဝတ်အားဖြင့်ခန္ဓာ၅ပါးကအာယုန်တွတ်တဲ့အချိန်မှာပေါ်တာဒီဘာဝတ်လို့ခေါ်မလဲဟုတ်တယ်ဝိပါဒဝတ်ဘာဝတ်ခေါ်မလဲအကျိုးပေါ်တာလေဘာတဲ့ခါမှာကိလေသာဝတ်မလိုက်ခင်တဲ့ရမေခင်၅ပါးနဲ့လိုက်လို့ပြောတာနော်မေခင်ပါလေလေ၅ပါးနဲ့ရှိတာမြင်ခင်ကဘယ်နှပါရှိတာလဲရှိပါပူဇော်ကြည့်ပါဦးရရှိပါမှာသီလရေတမာတိရေပညာရေဒိဋ္ဌာသုံးပါးလို့ခေါ်တယ်เนาะဒိဋ္ဌာပါလေရှိတာမှာရှိပါမှာ၅ပါးနဲ့လိုက်ဆိုတော့နည်းနည်းလေးသုံးပါးပြောက်မနေဘူးလားဒါဘာပြောသလဲလို့ဘုရားကြည့်တဲ့အခါမှာဒီနေ့မှာတဏှာဆက်စကားကအရေးကြီးပါတယ်ယောဒိဋ္ဌိမူတမ္မာဒိဋ္ဌိတဲ့ဘယ်လိုခေါ်လဲတမ္မာဒိဋ္ဌိဟိုတက္ကာဒိဋ္ဌိနဲ့ပြောင်းမြန်ပေါ့နော်တက္ကာယဒိဋ္ဌိကတကယ်ရှိတဲ့သဘောခန္ဓာ၅ပါးအပေါ်မှာဝိစ္စာပတ္တိအမြင်မှားအမြင်မှားနော်ခန္ဓာ၅ပါးကကိုယ်တန်နဲ့မှပြင်ပေါ်လဲမိအာယုန်နဲ့အရင်ဘုရားဆုံးမတဲ့အဆုံးမှာအဓိကအဖြစ်ကုသနဲ့ဒွါယ6ပါးနဲ့အဲ့လိုဖြစ်ပေါ်တဲ့တိတဲ့သဘောများသည်အကောင်းအထည်တရှိတတ္တဝါရှိမရှိမရှိကြောင်းကိုတဲ့ဘုရားရှင်ကသိအောင်အမြင်မှန်အောင်တစ္ဆာအမှန်သိအောင်ဘုရားဟောတော်မူတာနော်ဒီအမြင်မှန်ရသွားရင်တမာတိရှိခေါ်တာပါပဲတဲ့အမြင်မှန်ပဲခေါ်တယ်ဟုတ်ကဲ့အဲ့ဒါအဓိကဖြစ်တယ်တောင်ဆရာတော်ဘုရားသစ္စာတူအရေးကြီးတယ်သစ္စာတူဆိုသစ္စာဆိုတာကအမြင်မှန်အဖြစ်မှန်တကယ်အမှန်ကိုသိဖို့ပြောတာပါဟုတ်ပါမလားအဲ့တော့အဓိကချက်ကကုသန္တန်၌ဒွါယ6ပါးမှာအောင်တဲ့ဆိုသိတဲ့သဘောသားနဲ့ဘဝသဘော၌တရှိတတ္တဝအကောင်းထဲမရှိပါလို့အမှန်သိရမှာဟုတ်ပါလားဒါအတိမှန်အမြင်မှန်ကိုတမ္မာဒိဋ္ဌိနားလည်ပြီနော်အာမင်အဲ့တော့ပေါ်တိုင်းပေါ်တိုင်းမှာအမှန်ဆုံးဖြတ်ရင်ဓမ္မသင်္ကပ္ပမခက်နော်ဒီညမှာတဲ့ဒါရဖေးရအမင်းရှိတာမှာသုံးပါးချန်ဒီပညာနဲ့ဓမ္မတွေမဲ့ခင်အလုံးလုံးတာလို့ပြတယ်အတရားလေးကိုသိထားအောင်နော်အဲ့တော့ဒီအမှန်သိပါတဲ့ဘုရားတသိမိကြီးကအရှိကံပေါ်တဲ့အခါမှာဒုတိယအတွင်းနောက်စိတ်ကပေါ်တဲ့အာယံဆက်တွေ့တဲ့အခါမှာလက်ခံဆုံးဖြတ်တာလေလက်ခံပါလေဆုံးဖြတ်တာဆုံးဖြတ်တော့တဲ့အဲ့ကတမတ္တိယခေါင်းဆောင်တဲ့တမတ္တိယပါလေဟုတ်ပါအတ္တိရှိပါတ္တိရှိပါလို့မပြောဘူးလားအပမာဒေနတမ္မာဒေထမလို့မမမနေတော့တတိထားပါမင်းတကယ်မရှိပါတတိထားပါဆိုတဲ့စကားတွေသူမကြဘူးလားဆိုတော့ဘုန်းတော်တွေကတတိစကားကိုဗမာစကားလို့ထင်မနေဘူးလားဟဲ့နဲ့တတိဗမာစကားပဲလို့ထင်တယ်မနေ့ကလည်းပါဠိစာဘုရားကြီးဟောတာနားပြီးတော့ပါဠိနဲ့မြန်မာစကားနေရတော့အကုန်လုံးရင်းနှီးပြီးသားဖြစ်နေတာတဲ့အဲ့ရင်ပြန်တော့ပဲနဲ့တခြားစကားမပြန်မနေပါဠိကိုပဲဗမာလိုယူသုံးလိုက်ကြတာတဲ့ဒါမှမဟုတ်ပါဠိနဲ့မြန်မာဟာသတ္တရတွေဖြစ်နေတယ်လို့သုံးပါတယ်တွေ့ရတယ်နော်တတိဆိုတာကပါဠိစကားတဲ့ဘာဖြစ်နော်ဗမာစကားမဟုတ်ဘူးညီမလို့ဆိုရင်နည်းနည်းရှေးမှာပေါ့အောင့်နေခြင်းလို့ဘာသာပြန်တယ်ဟောတတိယနှလုံးနဲ့နော်ဘာကြတာအောင့်နေခြင်းတဲ့ဘာလဲလဲဟာအင်းကိုအောင့်နေတယ်ဆိုရင်အင်းပုံလေးပေါ်မလာဘူးလားဟဲ့အဲ့ဒါမဟုတ်ဘူးဆိုတာဖိစကားနဲ့အရာစကားနဲ့ပေါ့နော်အဲပြောမယ်ဆိုရင်မှန်ထောင်တကယ်သူပေါ့မှန်ထောင်တာပေါ့နော်အိမ်မက်လက်ထောင်လိုက်ရင်အိမ်ပုံလာမပေါ်ဘူးလား
ဲ့တဘောမကုအမေပဲထဲတော်ရင်အမိမနာပေါ်မလာဘူးလားအဲ့လှဲ့တာလေးပါစိတ်ကကြူကဲညွတ်တာလှဲ့တာရှိတာဟုတ်အဲ့တော့အဲ့ဒါသတိလို့သူခေါ်တာသတိမှလည်းပဲသူ့မှာရှေ့မှာလွှမ်းမိုးထားတာရှိတာဟုတ်နော်အလင်းအမောင်ရှိသေးတယ်အဲ့တမာတိတ္တိသာရှိရခံထားရင်အလေးအဆုဖြစ်ရင်တာမတတိတော့ခေါ်ရမယ်ဘယ်လိုခေါ်လဲတာမတတိအမောင်ဥက္ကုရိုးတတိဖြစ်မှာပေါ့အမောင်ဆိုရင်ဗါလဲရိုးတတိဆိုတော့အမသူတယောက်ကြီးလိုက်တယ်ကြီးလိုက်တဲ့နဲ့သူနဲ့ကုန်နဲ့ပြီးတဲ့နှစ်ရက်တွဲကစကားများဘူးလားဒီရင်ဖြစ်ဘူးလားညာဒီကုန်လုံးကြီးလိုက်ရင်ပေါ်မလာဘူးလားအဲအဲ့ဒါကြတော့တာမတတိတော့ခေါ်လို့ရပါမလားဟုတ်တယ်ပေါ်တော့ပေါ်တယ်ပေါ်တာကိုနောက်စိတ်ကနာပေါ်ဆိုးလိုက်တာမတရားဘူးလို့ဆက်တွေ့လို့ရှိရင်အပြည့်မှန်ဟုတ်ပါမလားအဲ့ဒါတော့တမာတတိဖြစ်ပါမလားဟောပါလားအဲ့တော့တခါဒေါသဖြစ်လာတယ်ရုပ်တိကြမ်းတမ်းလာတယ်အကုသိုလ်ဖြစ်မှန်းခံစားလို့သိလိုက်တယ်သိရင်အဲ့ခံစားရရင်ဒါအကုသိုလ်ပဲဒီလိုမျိုးစီရုပ်တွေလက်ကျန်းနာလို့အနာကမှာအပယ်လေးပါသွားတော့မယ်လို့ဒီလိုအောင့်မြင်နိုင်ရင်တော့အတ္တိကောင်းတယ်ဟုတ်ပါလားအဲ့လိုမတည်ပဲနဲ့ဟိုဒေါသဖြစ်တာသူ့ကြောင့်သူ့ကြောင့်ဖြစ်ရတာသူ့မှားလို့စသဖြင့်အဖြစ်အပျက်မှားလို့ရှိရင်အတ္တိကောင်းမှာမလားဆက်ဆက်ပုံမှာနော်အဲ့တော့ဒီညမှာဘုန်းတို့အကုသိုလ်များနေတဲ့အခါဒေါသဖြစ်တဲ့အခါပူတဲ့အခါမှာဘယ်သာသမီးတွေဟာတဲ့ဒီတမာတတိကိုရှေ့ရထားပြီအခက်နော်ဘယ်ပုရုဇဉ်များတော့တမာတတိမလားရိုးတတိပဲလာမှာပေါ့ဟုတ်တယ်မလားအဲ့တော့တရားရှိရမှာပေါ့တဲ့အကုသိုလ်ဖြစ်မှန်းသိရင်ဒါပူတဲ့အကုသိုလ်တက်ကြီးကိုတို့လွတ်အောင်ထွက်ရမှာပေါ့အဲ့တော့အကုသိုလ်မှန်သိလိုက်တာကကသမထရီရဲ့ပါလာစလာပြီ။အဲ့ထွက်တော့မယ်ဆိုလို့ရှိရင်ဒီစပိုင်းတူတန်ပြန်သွားအောင်နော်။ဘုဒ္ဓမဟာတိနေတာဟုတ်။အဲ့တော့ညမလာရင်ပါလေ။ကံအိမ်ကြောင်းနေဒါသမီးအကြောင်းနေစီပေါင်းကြောင်းနေတွင်းတွင်းနဲ့နှလုံးပူလာတဲ့ဒေါသဖြစ်လာတယ်။စိတ်ဆင်းရဲလာပြီဆိုရင်ဒီညမတိပြီကမ္မဘဝနဲ့မထင်ရှားသွားပြီ။ဟောအာဟုတုကံကြီးပဲလို့မသိနိုင်ဘူးလား။ဘယ်ရောက်ဒီပြီတော့သိတယ်နော်။အိမ်မှာခဏခဏပြောတယ်။နင်တို့တွေငါ့ကိုအာဟုတုပေးတယ်။ငါရိတ်တာသွားမယ်နဲ့။ခဏခဏမပြောဘူးလား။ဟုတ်တယ်နော်။အဲ့တော့ဒေါသဖြစ်တဲ့ပူလိုက်ရင်အာဟုတုမသိသားပဲနော်။အဲ့သိရင်ဖြင့်အဲ့ဒါကိုအဲ့နေရာမှာပဲထွက်တတ်ရတယ်။ကံပေါ်ဟိတံဘာမလို့ဟိတံမကောင်းရင်လမ်းမှာတည်သွားရင်ဒုက္ခနားလည်လားနော်အဲ့ဖြစ်တဲ့နေရာမှာပဲရအောင်ဖတ်တယ်ရတယ်လေအဲ့ဒါပုသူဇင်းဆိုတဲ့ပုဂ္ဂိုလ်များ ਨੇ ဘုရားသတိမိတွေခြားနာကြပဲဘုရားသတိမိတွေဖြစ်တဲ့နေရာမှာရင်မဲသူများအကူအညီမလိုဘူးဖတ်တတ်တယ်ပူရာကိုအေးအောင်လုပ်နိုင်တယ်ပုလောနဲ့အကုသိုလ်နဲ့ကုသိုလ်ဖြစ်အောင်အတင်ပြောင်းနိုင်တယ်။အဲ့ဒါအနှစ်သာရပဲ။ဘုန်းဘုန်းတို့တင်းနေတာအဲ့အတွက်တင်းနေတာ။တင်္ကန်လေးမှဆိုရင်ဘုန်းဘုန်းတို့ဆရာသမားတွေကအနာမရှိပါမလား။အဲ့ကွက်ကိုဖြည့်ရှင်းရပါလေ။တေမယောဂါကဒါရနမနဲ့အကွက်။ပြီးတဲ့ကံကြောင့်ဘုရားရှင်ကမှပဲဝန်တော်လာတာဒါလို့ရလား။ကိုယ်လည်းပဲသမယောဂါကိုနှိမ့်စေတဲ့ကံနေတာလေ။တတ်တဲ့ကံလာယောဂါပြင်းမှာပေါ့။ဒီနေ့ဆိုရင်ကိုမလောင်ပါပဲနေ။ဒါရမနောတကားပွင့်တော့အမှုရာလည်းမပေါ်ဘူးလား။အဲအဲ့မှာဩဇာတဏအရင်ကရှိရင်တော့ဒီမှာတဏဥပါဒဥစ္စာပေါ့။ကိုကအမြဲတမ်းကိုလိုချင်တဲ့ပုံစံနဲ့ကိုကြိုက်တာစိတ်ချမ်းသာကိုချမ်းသာနေခြင်းနဲ့ချမ်းသာဒုက္ခကိုတောင်းတတယ်။အေးချမ်းအောင်နေချင်တာဘူး။ဉာဏ်မှခြင်းနဲ့အသက်ရှိခြင်းနဲ့ဒါနှလုံးသွင်းထားတော့အယိုးဆွဲနေပြီအဝတ်မှာဆေးဆိုးတော့အဝတ်မှာဆွဲနေတော့အခန်းထဲဖြစ်နေတယ်ပေါ်တဲ့အာယုံကပူလောင်နေတဲ့တေမျိုးကဖြစ်တယ်ဆိုရင်
အဲ့ဒါဖြစ်ရှင်တဲ့ဖြစ်တဲ့ကွာဟာရဲ့နှလုံးအေးမာလားပူမာလားအခန္ဓာကြောင့်ဖြစ်ရတာအဲ့တော့ဒီမှာအကုသိုလ်ဆိုရမလားအဲ့ပူလောင်တဲ့အချိန်မှာပုထုဇဉ်ကမထွက်တတ်ဘူးဟောပါလားတော့အပြင်းထန်လို့ပူနာပြီးတော့ပျောက်ရှင်တာပဲသူရှိရဲ့ညံမလားငါနဲ့ပျောက်ရှင်နေတယ်မရတော့ပူလောင်နေတယ်ဟောပါလားနှလုံးသဘောတရားကသူ့မှာမိထားတဲ့စိတ်ကအခန္ဓာတတ္တိရတတ္တိဗမုန်တိပိစိတ်ကတောင်းတာတောင်းတာပဲတောင်းတာဟုတ်လားနေကောင်းခြင်းနဲ့ကြမ်းမာခြင်းနဲ့ဒီလိုဒီဥစ္စာဥစ္စာပြည့်စုံမခွဲခြင်းမူဒါတွေပဲတောင်းတာပြီးတိမ့်မထားဘူးလားတိမ့်ထားတာဖြစ်တော့ကြောင့်အခန္ဓာကရုပ်ဒီကိုကတက်ရှိကြမ်းမာတာဟုတ်ပဲအာယုဖော်တယ်ဒါအခန္ဓာဟုတ်လားအဲ့ဒီငယ်ဖြစ်တာတိမေယောဂါဖြစ်နေပြီဆိုတော့ဥမှန်းထားတာကအဝိုင်းဖြစ်ပေါ်လာ၄ဆောင်ရှင်ကွာဟာမသွားဘူးလားအဲ့ကျနှလုံးအေးမလားပုံမလားအဲ့အဲ့ဒါအရေးကြီးကပဲဒီအခန္ဓာကြောင့်တဲ့တဏှဥပါဒါဟာလူတွေဟာတနေ့တနေ့တိမေလို့ကိုပဲတွေးတဲ့အရာနဲနေတယ်အချိန်မရဦးနာတယ်ဖြစ်နေနေရုပ်ရည်တင်းနေနေဆိုတဲ့အတွေ့ဟာအချိန်နဲမနေဘူးလားအဲ့တော့အခန္ဓာရုပ်တွေထဲမှာဒီတတ္တိတွေရှိမှမရှိတော့နော်။ငဲတာမတည်တဲ့ငါနဲ့ပြတ်မေကောင်းတဲ့ငါနဲ့ရှေ့ပဲမျောလင်းပြီးစီမံကိန်းနေနဲ့ပျော်နေတဲ့ရုပ်ဖြစ်နေတယ်။ဟုတ်ပါလား။အဲ့ဒါကိုပဲအာယုံဖွဲ့နေတယ်။ဟိုကတကယ်သေးပေးတဲ့ဂျုံလာရောအခန္ဓာနဲ့တည့်လား။မတည့်ရင်နှလုံးအေးမှလားပူမှလား။အဲ့မှာအာကုသဖြစ်ပြီ။အဲ့ဒါကပုထုဇဉ်ကဒီချိန်မှာလွတ်အောင်မဖက်တတ်ဘူးတဲ့။ဟုတ်ပါလေ။ဒါပျောက်ရှင်လို့ငါနဲ့ပဲတိုက်ပါပဲ။တိုက်တော့ယောဂပြင်းဘုရားဝိညာဉ်ကြိုးလို့မရဘူးဘုရားလို့အချုပ်မပြောကြဘူးလား။တကယ်ပြင်းရင်မကြောနိုင်ဘူးဘုရားလို့ပြောကြတယ်။ဒါအထာမသိလို့ညာနဲ့ငါနဲ့ပြောနေလို့ဘာပေါ့လဲ။ဒီရောအဟောင်းယောဂီအဟောင်းတွေအချို့အချို့သင်တော့သင်လိုက်တယ်ဒါမျိုးယောဂါပြင်းတဲ့ခါကျဘုန်းရဲ့တဲ့မကြောနိုင်ဘူးခရားတရားဘယောင်မှမသိဘူးရှုတော့ရှုတယ်မနိုင်ဘူးခရားဆိုတော့ဘုန်းကြီးစဉ်းစားလိုက်တော့ယောဂီတွေလက်ကျင်ကလည်းနေတယ်တဏှဆက်ဖြတ်တယ်လည်းမပြောင်းကျင်ဘူးလို့အပြေထွက်တယ်ဒါကြောင့်ကမှတ်ထားရတာနော်ပြီးတော့ပုရုဇဉ်စကားကိုပြန်ပြောအောင်နော်ပုရုဇဉ်စကားဘာကိုပြောလဲဆိုတော့ပုထုညာသာကုံသောကိလေသာလို့ဒီလိုဆိုပါတယ်ပုထုဟာညာသာကုံသောကိလေသာကိလေသာဆိုတော့အဝိဇ္ဇာရဲ့အနာရဲ့ဥပါဒီသုံးခုပြောတာလေပုထုညာသာကုံသောကိလေသာဟုတ်လားအိတ္တဆိုတော့အဝိဇ္ဇာရဲ့အနာရဲ့ဥပါဒါယမျက်စိမလဲနဲ့နော်အမြင်မှာတတ္တိမြင်မှာပါလေတဏှိတွေဂိမ်းနေတာပု္ပ္ပာပြီးရင်အဖြေမှားယူနေတာအဖြေမှားတခါမှမရှိတဲ့ပုဂ္ဂိုလ်ဘုထုညာသာကုဏကိလေသာဇနေတိဖြစ်ပွားနေ၏ဇနေတိပါလေဖြစ်ပွားနေအတန်ရှင်နေလည်းပဲတဏှာငါတက်တော်မဟုတ်ပါဘူးတခါမှဝတုံးမထွက်တဲ့ဉာဏ်မပေါ်ဘူးဖြစ်ပြအမှန်မသိဘူးနားလည်မလားအမူအရာတိုင်းမှာဗျာပြဒနာပေါ်လာပေါ်လာမနှောကြရင်တတ်တော့အကောင်းထဲနေပဲဘုသောမထွက်တဲ့ညာပေါ်ကောမပေါ်ရင်ဘုသူစဉ်အဖြေမှားတဲ့အမြဲတမ်းပွားတူနေလို့ဘုသူစဉ်ဟောပါမလားတစ်ချက်မှနေတံမမနေတောမတမိနမ္ပုအတ္တကျွန်တော်ခမညာမျက်နာခမပိုင်တာမဟုတ်ဘူးခမပိုင်လို့မခံဘူးအငါလို့လည်းမပြောဘူးဆုတ်ကင်မိရထားလို့မရဘူးတတ်ပါမဟုတ်ဘူးအတိအတ္တဘောလေးအဆုံးတတ်ပေါ်နှလုံးသွင်းတဲ့ဉာဏ်အလင်းအဖြေမှတခါမှမရရင်ဘယ်လိုခေါ်လဲဘုသူဒါပေါ်လာအမြဲတမ်းဘောတိုင်းဘောတိုင်းမှာအဖြေမှနဲ့ပွားတွနေသောကြောင့်ဘုသူညာသာကိလေသာတွေအရင်တည်းဖြစ်ပွားနေသောကြောင့်ဘယ်လိုခေါ်လဲဘုသူစဉ်တဲ့ဒါပေါ်လာအောင်သာတိုက်တဲ့နောက်စိတ်ကအမောင်းဖုံးတဲ့အဖြေမှနဲ့အမြဲတမ်းသွားဝတ်သုံးမှလည်းမနေဘူးလားသာပုတ္တဇဉ်လို့ခေါ်မယ်
ဟောပေါ့လားနားလည်မလားဒီဖြူရမ်းမှတ်ထားတော့အရေးကြီးတယ်နော်ဒီကနေ့မှလည်းပဲပြုတဲ့ကံရှင်အဟောင်းကထပ်ပန်လိုက်တို့သူများတတ်တဲ့ကံနေဆက်တဲ့ကံလာပြီလေဒါတော့ဘလို့မှရှောင်လို့မရဘူးဘုရားရှင်တောင်းရှောင်လို့ရလားဟုတ်တယ်ဝန်တော်လာတာကြည့်နော်အဲ့ဒါခံစားရတာပဲလေအဲ့ဒါအကျိုးပြီးလာပြီဒါတော့အဲ့မှာကံလာမချမနောတရားပွင့်အောင်လာမနေဘူးလားအဲ့တော့ဒီကအမောင်ဖုံးလို့အမောင်လက်ဦးနေရင်ငါဒီတော့မင်းငါယောဂဖြစ်နေတယ်ဆိုရက်အနာဥပါဒခံဖြစ်နေပြီ။ဟောပါအလား။အဲ့ဒါကိုပျောက်ရှင်နေဆိုရက်ထွက်တယ်မရနိုင်တော့ဘူး။ပျောက်အောင်ငါလုပ်မယ်ဆိုရင်ရပါမလား။ဟောဖြစ်အောင်လည်းမပြူနဲ့။ပြက်အောင်လည်းမပြူနဲ့။အဲ့မိလား။ဖြစ်အောင်ပြူရင်လောဘ။ပြက်အောင်ပြူရင်သောတာဖြစ်ဖြစ်အမှန်မြင်ရင်မောဟငါးနဲ့သွားနေတာအဝိဇ္ဇာအောင်ရောက်နေတာယောဂီတော်များများတကယ်တရားကြီးပြီးယောဂပြင်းပြီဆိုရင်ဉာဏ်ဉာဏ်မှာငါးဥပါရောတော့ဘာလဲအဝိဇ္ဇာအရှိကထိုင်ထားလိုက်တော့မရဘူးတော့ဘာမလားဒီထားမချင်နော်အဲ့ချိန်မှာအကုသိုလ်နှမ်းတော့တည်သားပဲပူလောင်လို့ကြမ်းတမ်းနေအကုသိုလ်ဖြစ်နေပြီဟုတ်ရဲ့လားအဲ့ဒါကိုရမှတ်ကြပါသုတ္တန်နမအဲ့ဒါပြင်းပြထန်ဖြစ်လာရင်ဥပဒနာကိုချက်ချင်းမနိုင်သေးဘူးဆိုရင်၃ကြီးနဲ့ဒါရတဲ့အလတ်စားကိလေသာထည့်ရတယ်နမလည်းရတယ်သူကိုယ်နေတည်ရင်အကုန်တန်းလန်ထားရမယ်လို့အတေခတ်ရတယ်ဟောအကြောင်းညီမှာတော့တေမာတေမာပဲလို့နှလုံးမတင်းတယ်မူလားအဲ့ဒီမှာကိုကြောက်ပြီးတော့ပျောက်ရှင်နေစိတ်နဲ့အထွေရမှန်းလားမှားလားအဲ့တစ်ချက်ကအရင်ဆုံးသုံးတာလို့ဒါမှားဟုတ်ပါလားဘုရားထိုင်နေဒီလိုပဲထိုင်သေးကလားဒီချိန်ကနောက်ဆုံးဒီချိန်ပဲတရားထိုင်နေဆိုတာအသေးကိုတိုက်ရိုက်လေ့ကျင့်တာပါပဲဟုတ်ပါလားခုနေတည်းအကုန်တန်းလန်ထားရမယ်လို့ထိုင်နေမှအသေးထားရတယ်မသေးတဲ့ငါကြီးနဲ့ကိလေသာတတ်မယ်ဆိုတာရပါမလားအမြဲမှကိလေသာခေါ်တာလေဟုတ်လားငါထင်ထားရင်ကိလေသာသူအမှောင်ဖုံးလို့ဟုတ်လားငါကြိုက်တာကိုတောင်းတာတာလေဝိဇ္ဇာကြောင့်တဏှာဖြစ်မနေဘူးလားအဲ့တော့မသေးတဲ့ငါကြီးနဲ့အထုတ်တယ်ဆိုရင်ကိလေသာကိုတတ်တာဟုတ်ပါမလားဟိုငါပေါ်ရင်ကိလေသာအမြဲမှပေါ်နေပြီလေဒါပေါ်လာတော့ပရမတ်သင်ဟာခုနေတည်ရင်အကုန်ထလန်းထားရမယ်မမင်းနဲ့နော်ဒါအလသကိလေသာမသေးတဲ့ငါဩအမှန်တော့ဒီမှာဒီမှာပဲရုပ်တရက်တည်ရင်ခုချိန်မှာလဲတည်ရင်အကုန်တန်းလန်းထားရမယ်လို့တစ်ချက်ဒီမှာဒီမှာပဲလို့မန်လျှော့ချတဲ့တန်းနဲ့နည်းနည်းအေးမပါဘူးလားအဲပြီးတော့မှဒီချိန်မှာဘုံတို့ဝတ်သုံးပါးကိုဉာဏ်နဲ့ပြန်ပြီးတော့ဒီအရာပေါ်ရမယ်နည်းလိုက်မလားဩအချိန်ကျလာရင်ပြုတဲ့ကံအရင်ဟာအကျိုးပေးလိုက်ရှောင်လို့ရပါမလားအဲအဲ့ဒါကိုလက်မလို့ရဘူးဟောသူများတက်တဲ့ကအဲ့လာပြီပဲလေဒီမှာဒီမှာပဲလို့မှန်လျှော့ရင်တော်တော်အေးသွားပြီအဲ့တော့နတ်တပံမတည်အောင်ဇာတိမလာမအေးမကုသတေမာကရှောင်လို့ရလားဇာတိမလာမနတ်တပံမတည်မှလေဟုတ်ရလားယောဂပြောက်ဖို့မတိုက်ဘူးနော်နတ်တပံမတည်ဘူးအတွက်နတ်တပံမလည်းမတည်ဘူးအတွက်အဲ့တော့ဘုရားမင်းတော်မူတဲ့အတိုင်းတဏ္ဍအစကပြတ်မှတဏ္ဍအနတ်အစကပါလေပြတ်မှဣရတမလာမဇာတိမလာမလို့ဉာဏ်ပေါ်ရမယ်။ဟောပါရဲ့လား။တဏ္ဍအစကကိုဉာဏ်နဲ့ပြန်ရှာတယ်။ထွက်တော်မယ်လေ။ရအောင်ထွက်တော်မယ်။တဏ္ဍအစကဘယ်မှာရှိနေဆိုတော့မနောတကားမှာပဲရှိတာပေါ့။ဘယ်မှာရှိတာလဲ။ဘုရားမင်းတော်အလင်းနဲ့အမောအဆက်ပေါ့စိတ်အမြင်မှန်နဲ့စိတ်အမြင်မှန်အဆက်ပြန်ပြောပါဦးအလင်းနဲ့အမောအဆက်စိတ်အမြင်မှန်နဲ့စိတ်အမြင်မှန်အဆက်ပြန်ပြောပါဦးစိတ်အမြင်မှန်နဲ့အဲ့တော့ဒီရှုနေစေထုံနေစေဒီမှာပို့လိုက်ပို့လိုက်နေရှုစေမှာက
ကိုမဖွဲ့မိလို့လောင်းနေအေးအေးပူပူဆိုင်တိုင်းနာလာပူတဲ့တက်အေးတဲ့တက်ဆူးရတဲ့တက်ဒီတက်ပေါ်မြအားလုံးဟာတတ်သွားပါလားယုံနာပေါင်းလောင်းတာနော်အဲတိတ်ညာနဲ့ကာလမချာရင်ဘက်ဘခေါ်မျက်နှာလက်ရှိအမူအရာမပေါ်နိုင်ဘူးလားအဲပေါ်တာကိုတဲ့အဖြေမှန်ကနေတံမမနေတော်ဟာမသမီနမတအတ္တလို့အမှန်တည်းမသိရင်ဒီအစဆက်တယ်ဟောပေါ့လားအနော်ဒီခမည်းမျက်နာပါခမည်းမျက်ခုံးမျက်လုံးမှာခမည်းပိုင်တဲ့မျက်နာလက်ရှိဒီပါငါပါလို့ဩပါမလားအဲအဲ့ဒါကိုပြန်လှည့်ရတာတို့နေကင်းကမင်းတစ်ပိုင်းကတင်တယ်လို့ပေါ့စကားမပြောဘူးလေဟောပေါ့လားစကားမပြောတာစတာပဲနော်ဒီလက်တဲ့ဉာဏ်နဲ့ထောင်တော့ဉာဏ်နာနဲ့ထောင်လိုက်တော့ရှုစဲထုစဲနိုင်ဖောက်ပြန်တဲ့တတ်တော်အမှုရာတွေဟာစကားပြောလားစကားမပြောတာသာတော့တာပဲဝစီပညာကိုသိနေလို့ခေါ်ဝစီပညာမလားတော့အဲဝစီသင်္ခါရမလားတော့ဘာလဲဝစီသင်္ခါရခေါ်တယ်နော်အဲ့မှလည်းဒါငြိမ်သွားပြီပြီးတော့ဖောက်ကန်မိရထားလို့ရပါမလားအတိတ်တွေကပြုတဲ့ကံအရှင်မကုန်မချင်းအတိတ်တွေလာမှာပေါ့ရပ်ပါမလားအဲ့ဒါအဓိကအချက်ပဲဘုန်းတော်တွေကမသိခင်တော့ဒါကြီးရက်ဆိုင်သွားမလားလို့စူးစမ်းနေကြတာပြက်အောင်လုပ်ချင်တာဘာပေါ့လားခံစားမှုတွေပူလောင်တာရလာမှာပေါ့ဘယ်ရပေးမလဲအဓိကကံအရှင်မကုန်မချင်းအကျိုးပေးဖြစ်သောကြောင့်အကျိုးကိုတတ်လို့မရဘူးတဲ့အကျိုးတတ်လို့ပါလေအဲ့ဒါကိုသဘောပေါက်ရတယ်။အတိတ်ကလာနေမှာပဲ။အဲလာတာကိုနောက်စိတ်ကအဖြေကြည့်လိုက်တော့။ပေါ်သမျှဒီညီရဲ့အောင်အမှုပေးထားတဲ့တန်တဲ့တခုရှိမယ်။တန်လုံးတန်တဲ့ကိုမိကြီးကြီးတို့ရဲအောင်အမှုပေးထားမယ်။အဲ့ဒီဘောကိုရေတန်းလေးချမယ်။ထိတဲ့နေရာဟာအရေးကြီးနေ။အရေးကြီးနေပြောင်းမနေဘူးလား။ไอ้ประมาณแกตัวဖြစ်ရမယ်တဲ့အဲ့တော့ဒါရှုံနေတဲ့အချိန်မှာလည်းပြုတဲ့ကံကအတိတ်အတိတ်လောင်းမနေဘူးလားမနောပွင့်အောင်လောင်းသမျှဒီဆောက်ကံမိရထားလို့ရလားစကားဝပြောလားတတ်တော်ဟုတ်လို့လားမဟုတ်လို့လားအဲရှေ့ဆက်မှာလားပြီးဆုံးပြတာလားအဲ့မှာအဆုံးတွေ့သည်ဘာပေါ့လားဖြစ်တဲ့ယောဂဝေဒနာခန္ဓာမှုခန္ဓာငါးပါးသဘောတည်တကယ်အမှန်တရားကိုကသူအသစ္စာအမှန်ကိုကလောင်ရင်းနဲ့အဆုံးတက်ပြတာရှိနေတယ်အဲ့ဒါဝေဒနာအဆုံးဘဝအဆုံးဝိကဲအဆုံးရှိနေတယ်အချိန်မီညာနဲ့ညာနဲ့သာအမှန်တည်းအချိန်မီတွေးလိုက်မယ်ဟောပေါ်လားတိထားတဲ့ဘုရားသခင်ကလှည့်တတ်ပြီးနေရှုစဲဒီမှာညာလည်းတက်လိုက်တယ်ရောဝေဒနာမတွေ့ဘူးငါနဲ့လည်းမရောတော့ဆုံးတာတွေ့တာပေါ့ဟုတ်ပါလားဆုံးတာနှလုံးသွင်းနေတော့လွတ်မြောက်နေတယ်ဒါဆိုရင်ဒါထွက်ပြီးလွတ်သွားပြီသာဝဆရာဖေးကပြောချင်တာဝေဒနာငါနဲ့မရောစေနဲ့ဝေဒနာငါနဲ့မရောစေနဲ့ဟုတ်ပါလားအခါဝေဒနာပြဿနာဒါဖြစ်ဘူးတော့ဆရာကြီးကိုလျှောက်ကြတယ်ဝေနာရှိရင်ဝေနာတွေဖြစ်တာကိုပူရင်ပူတယ်ရှုရမလားဖေရဆက်ဆော့ဖေရအဲ့လိုဟုတ်ဘူးလေတဲ့ပေါ်တဲ့ဝေနာကရှိရပေါ်တယ်ငါကမဲ့ညာနဲ့ရှိတော့မရှိတာတွေ့ရမှာဝေနာရှိရင်ဝေနာမရှိတာပဲတွေ့ရမှာပေါ့တဲ့ဝေနာရှိရင်ဝေနာမရှိတာပဲတွေ့ရမှာပေါ့တဲ့ရှိတယ်ဆိုရင်နှစ်စိတ်ဖြစ်နေမှာပေါ့တဲ့ကိုမပေါ်တာတစ်စိတ်နောက်ကတစ်စိတ်ကတည်ရဆိုနှစ်စိတ်ပြန်ပေါ်တာဖြစ်နေရင်ဖြစ်ကောင်းသလားနိမတရားကနှုတ်စီကအမှန်အလင်းသာပေါ်လိုက်ပေါ်လိုက်ငါနဲ့သာမရောရင်တိတ်နဲ့အဆုံးတတ်တာတွေ့နေပြီဟုတ်ပေါ့လားနည်းနည်းတော့ထက်လာပြီနော်ဟိုရှုနေသေးလေး၌ကိုမဖြစ်ပေါ်တာကယုံနမောင်းတောင်းတာဘာတိလဲဆိုရင်ပူတာအေးတာတင်းတာလှုပ်တာမသိရဘူးလားပြန်ထိုင်ရင်ဒါဝေဒနာခွင်းခေါ်ပေါ့နော်သင်္ချာရပြောတာမှာ၅မျိုးလိုတပေါင်းနေပဲယုတ်ဝေဒနာသင်ညာသင်္ခါရတပေါင်းနေပဲနော်အဲ့ဒါတတ်တော်ပါလားတတ်ပဲလေ
ကပ်ပေါ်တဲ့မျက်နှာအမူအရာလက်ရှိအမူအရာမနောပေါ်တဲ့ခန္ဓာ၅ပါးအဲ့တော့ငါထင်တော့မှငါကိုယ်ရဲ့ဝေဒနာထင်ပြက်တနာဥပါဒါပျောက်ချင်တာပေါ်လာတာပေါ့ဒါဆိုရင်နောက်ကျသွားပြီဟုတ်ပါလားဒါအမြန်တာနော်အဲ့တော့ရှင်နေစဉ်ရှင်နေစဉ်နဲ့ဖောက်ပြန်တဲ့ဓာတ်ဘောတို့ဒီတတ်သွားပါလားတလမချာကပ်ပေါ်နေတဲ့ဒီအမူအရာလည်းပဲငါလို့ပြောလာတောင်ဖရအစောကြီးကတည်ကျင်ခိုင်းထားတာနေတံမမလက်ကဟောထားတာမဟုတ်ဘူးနော်မင်းတို့ဆိုဖရဒီတရားကိုပဲဥပဒနာဖြစ်နေခိုင်းပါတယ်နိုင်ငံလုံးအတွက်လင်္ကာတောင်စီပေးတယ်ငါငါဥစ္စာငါလိပ်ပြားဆိုဘာတစ်ခုမှရှာမရသည်ဓမ္မအစုတသက်ပါတကားငါဆိုရမာနာငါဥစ္စာကတဏှာငါလိပ်ပြားတတ္တဝထင်တာဒိဋ္ဌိဟုတ်ပါလားနတ္တကနာတုတ်တန်ကြီးကိုသင်္ကပြန်စီပေးပါအဲ့တဲ့နှလုံးပေးရပါမယ်ဟောပေါ့လားထောင်ဖျားပေးတဲ့တိုင်းနေတံမမနေတော်ဟာမတ္တမိနတ်ပတ္တအတ္တဆရာဖေးကဒါဝဲပြောတာပဲတက္ကဋ္ဌိအရင်ပြုတ်ပါစေ ఓ အကောင်းထဲထင်ထားပြီးတော့ရှုရင်မှန်မှမလားအဲ့တော့ရှုစဲလူစဲနဲ့ပြင်းထန်လောင်ကျန်ပြီးမနောတကားပွင့်တဲ့အမှုရာသည်ခမည်းမျက်နာပါခမည်းပိုင်နာပါခမည်းကိုယ်လုံးမှာလို့ပြောလားငါလို့ဩလားဆောက်ကံမိရထားလို့ရလားတတ်သွားဟုတ်လို့လားမဟုတ်လို့လားဒီကဒီဉာဏ်ပတ်နေမျက်နှာအမှုရာပုထင်ရှားတယ်နော်ထင်ထင်ရှားရှားပေါ်တယ်အရန်ပြတ်ထလာပြီဆိုရင်ဒီတစ်ခါပူတင်းလာတယ်အရန်ခံစားရရင်ဒါရဩဖို့လို့အတွက်ညှိဖို့လို့အတွက်အကျိုးတင်းတင်းလာတာဟောပေါ်တယ်နော်ဒီထာနော်တင်လာတာသိမြန်တယ်အဲ့ဒါကိုဘုရားရှင်ကညာတော်ကြီးမလုံးလို့ညာမလာကံလို့သာခေါ်လိုက်တော့ဘုန်းတော်ဆရာဘုရားဘယ်လိုဟောလဲညာမလာကံသာခေါ်လိုက်တော့ဒီခုသင်္ကေတပြောလို့မရတော့ဘူးတင်းတင်းလာတော့အဲ့တော့ထင်လိုက်တာနဲ့ဒီ30ကတအားမြန်တာအဲ့တက်တဲ့အားဖြင့်တော့မတင်းခက်ခဲလာတော့အော်ရှင်နဲ့ယုံကြည်နဲ့ဖြစ်လာတာငါပါလို့ဟောပေါ့လားအဲ့ဟာကိုအသားကြောင့်သောကြီးကဆုထားတာနေတံမမနေတော်မတ္တမိနမတ္တအတ။ခမည်းမျက်နာပါခမည်းကိုယ်လုံးမှာငါးပါးတို့အတန်ထွက်လား။စကားပြောလား။အဲအဲ့တော့သူသောကြီးကကျင့်ထားတယ်။ဒီမှာကတ်ကျင်လို့ရပါမလား။ဒါတတ္တိစကားပြောတာဟုတ်။စောစောစီကျင့်ထားမှအမြင်မှတတ္တိရခန်းနေမှကြောနိုင်မှာ။ဒီမှာကတ်ကျင်လို့လွယ်ပါမလား။အဲ့ဒီခံမရမှလေ။ဘာပေါ်ရလား။အဲ့တော့အဲ့တော့ကျင့်ထားတော့တတိအားနည်းနေပြီအမှတ်တတိနည်းတယ်ဆိုတော့ညာအားကောင်းရင်ဒါရော့သွားမှာပေါ့။အဲ့တတိအားကသင်္သာပါမဟုတ်တာများနေတော့ဒီဟာလျှော့လို့မရနိုင်ဘူးတင်းတော့မှာပဲ။စိတ်ကလည်းငါမှမဟုတ်တာရုပ်ကလည်းငါမှမဟုတ်တော့ကဲညာလည်းငါ့ဥပါမလား။အဲ့တော့အမောင်းကလည်းဥပါပေါ့။ဘာပေါ်ရလား။အဲ့အကြီးဆုံးကြကြိုတင်ကြင့်မထားမနဲ့ဒီမှာတော့ရမှာမထင်နဲ့မရနိုင်ဘူးဟောပါအဲ့ကိလေသာတတိယအပြည့်ဖြစ်နေမှာတော့ညာလာလို့ရပါမလားမပေါ်နဲ့နော်ကြိုတင်ကြင့်ထားမှာတောင်းဆရာဖေးကပြောတာအတေမူးကင်အဲ့အဲ့ဒါပြောကိလေသာကွန်ကြင့်ထားမှာလို့ပြောတာလေတတိကုံမှညာဥပါဘောမှတ်မိလားအဲ့တော့အဲ့မှာဖြစ်ပေါ်တဲ့ခံစားမှုကိုမှပေါ်လာပြီးမှမနှောပေါ်မယ်။နောက်စိတ်ကပေါ်တဲ့အမှုကအာလုံးကြည့်တဲ့အခါမှာမြန်လုံးတာဟုတ်တတ်တာမဟုတ်တဲ့အပြင်နဲ့အဟောင်းလားအတ္တတလားဆုကံမိရထားလို့ရလားဆုကံမိရထားလို့မရဘူးအချိန်နဲ့များရှေ့ဆက်တာလားပြီးဆုံးပြတာလားအညာတဲ့သွားပြီဒါဆိုတွတ်သွားပြီအဲဒီချိန်ထွက်နိုင်သွားပြီဟုတ်ပါလားအကျမ်းမေကောင်းတဲ့အချိန်မတိခင်မှာခဏခဏထွက်ကြည့်ရတယ်ဒါလည်းမလားအဲထွက်ပြီးရင်တော့ကျမ်းမေကောင်းတဲ့ပုဂ္ဂိုလ်ဆိုရင်တော့အေးရပြန်ခဲ့တာပေါ့ဘာလို့ဒီဘက်ကတင်းကြပူလောင်အောင်ဇောတွေနဲ့အကျော်တွေတင်းပူတဲ့တက်တရားကြာသွားတာဟုတ်အဲ့တော့ရောရောပြီးအေးမကြံခဲ့ဘူးလားရှင်းကြံခဲ့တယ်အဲအဲ့အေးကြံခဲ့တဲ့သဘောကိုအနည်းဆုံးပထမဆုံးလို့ဘုရားခေါ်တယ်ဘုရားခေါ်လဲပ
ธรรมดาเนี่ยรู้นะอะไรอีดังกูขันจ้าพี่ละมาตัดว่าอารมณ์นี้กูรู้อามันเดียวตีมิลุกิจัญญาบาสีรู้มิดาพยันโตเดชินดูลายวิโนพาดว่ามาเลยมิดาพยันโตทำประเดี๋ยวแกประเดี๋ยวเนาะแต่การนี้เราต้องจำรู้รอบเอาเราเอานายโยงเนาะน่าจะมาไม่ยากหรอกนะเราบ่อยนะทำดีเนาะทีนี้เรียนมาได้ไหมปุโรหิตเนี่ยจะเราเมียมาดิพี่มาดิพี่จะพระดาบานะนะพระดาบุถ้าดูที่เอากูถวายได้พี่นี่เลยทีนี้มีกูมาปูรองลายเจ้าแต่ดาบเนาะยกให้พี่เลยปูรองลายเสียวังเข้ามาเบลุอาภัยก็เจ้าเป็นสิมซาลุเอาเกว่าองค์เนี่ยเจ้านี่ตายไปแล้วมุลันพยายามไม่ด้้วยเราตนัสสะแลไม่ด้้วยเราไอ้ซอเนี่ยดีมาเนี่ยแกติอัตถะมะละออกพามะละญาติไปมีหีดาเนาะเจ้าเสียแล้วก้องเนี่ยงานน่ะแลยาไปพญาญาณน่ะจี้ได้ขากวยเนี่ยนิสิณนิสิณเตชะเนี่ยณัตติเนี่ยณัตบ้องตะเถิงเนี่ยชูชะจี้ดาปะเนาะအလူပေါင်းကတသိန်းနဲ့ညနေကြီးလိုက်တော့တယောက်တောင်မှလူဘတော့ပြန်မလာဘူးပဲအပေဒီဘသွားကြတယ်ဒီကန်ဒီမှာကုသိုလ်နဲ့ဒီဘအမနာခံရင်တာလေဟုတ်လားပူလောင်မှုတွေတာများတယ်အကျော်တင်းတွေတာများမနေဘူးလားဒါမှမဟုတ်သိပြီးတဲ့မတော်ကဲခတ်ပြီးတော့ဆရာတော်ကြီးတွေဟာဒီပုဂ္ဂိုလ်ဟာဟေးအသေးကောင်းတယ်အသေးမကောင်းဘူးပြောတာရှားမဟုတ်ဘူးဒီယောဂံမိတောင်းတော့တည်သွားရင်အံ့ဩစရာကောင်းတယ်အဲ့တောင်းတဲ့ပုဂ္ဂိုလ်ပြန်ပြီးတော့ကိုယ်ကိုမလွယ်ဘူးဒါပေါ့လားကိုယ်တုံးလေးမှာတောင်းနိုင်ကိုယ်ရင်တည်သွားလဲဆန့်လို့မလွယ်ဘူးတောင်းတည်တဲ့မသာခေါ်ရဲဒါပေါ့လားပြုတ်ပြဲပြီးတောင်းတည်တဲ့မသာအခြေအနေမကောင်းအဲမန်လေးရောပြီးတော့သွားကြလို့နှလုံးအေးအေးနဲ့တည်ရင်ကိုယ်လိုဆန့်လို့ရတယ်ဒါပေါ့လားမေးလည်းပဲဟာလို့ဖြစ်လို့ဖြစ်ရတယ်။ဟာတင်းပြီးတော့ယုံကံတည်တဲ့ပုဂ္ဂိုလ်ကမေးရစိနေတာလက်တွေလက်တောင့်နေတာဖြန့်လို့လည်းမရဘူး။အချိန်နဲ့မကောင်းဘူး။ဟောပါရဲ့လား။အဲ့တော့မန်လေးရော့ပြီးတော့ဒီလိုဝိလုဆန်လို့ရရင်မကောင်းဘူးလား။အဲ့တော့သေးတာတောင်းမှပဲသူ့လူပုထုဇဉ်တွေကအရှက်ကွဲတယ်ခေါ်တာပေါ့။တောင့်တင်းနေတယ်မသာပဲကောင်းမလဲ။ဟောပါမလား။အနည်းဆုံးနဲ့သေးတာတည်မှာပဲလို့တည်ကံဒီမှာမန်လျှော့လို့တည်ရင်တည်မှာပဲသေးတာတောက်လို့မရဘူးလို့အမှန်သိပြီးတော့တည်ရင်တရားကိုနားလည်းနှလုံးသွင်းပြီးတော့မကြောက်ဖက်နဲ့မန်လျှော့တည်တောင်းနဲ့ဝိလုဆံလို့ရတယ်။ဘာပေါ်လဲ။မန်လျှော့တည်တော့ပါလေ။နောက်ဆုံးအောင်ရောဒီတည်ကံဒီမှာတောက်ထားရင်တောက်တဲ့အတိုင်းတည်သွားတာ။ဘာပေါ်လဲ။ဝိရင်လည်းဝိရောကွေးပြီးတော့အားဆိုင်တယ်လေကွေးတဲ့တိုင်းတည်သွားတော့ဆန့်လို့ကိုမရဘူး။ဘာပေါ်လဲ။အဲအဲ့ဒါအဖြေပဲလေ။အဲတော့တတ်တော်ငါထင်းပြီးတော့အတင်းတောင့်တင်းပြီးတော့မခံစားနိုင်မယ်နဲ့ရုန်းကန်ပြီးတည်တဲ့ပုဂ္ဂိုလ်တောင့်တည်တဲ့မတဟာစဉ်းစားအခြေအနေမကောင်းဘူး။နားလည်မလား။အဲတော့အနည်းဆုံးနဲ့ဟောတည်မှာတည်မှာပဲလေဖတ်တတ်နိုင်မယ်လို့မန်လျှော့လိုက်တောင်းမှဘုရားအမင်းရှိတယ်နက်ဖြစ်တယ်ဘာလဲလဲအဲအဲ့ဒါဘုရားသိတဲ့ဘောကြတာဘုရားမန်ရော့တော့အာဖွဲ့စည်းမှုနဲ့နူးညံ့မသွားဘူးလားဒေါသမလာတော့ဘူးလေတင်းတရားဒီမှာပဲလို့ဘုရားကိုယုံကြည်ပါနဲ့နော်ဘုရားချစ်တဲ့စီတဲ့ပေါ်တယ်မန်လည်းရော့မနေဘူးလားအဲ့တတိရှိရင်တမကျော်လည်းရော့တယ်ဖွဲ့စည်းပုံကနူးညံ့သွားတော့ကမ္မဘဝနေရာမှာအကုသိုလ်ဇောမလာဘူးလေဟုတ်ပါလားအဲ့အချိန်နဲ့သင်ရင်တောင်းနုညံ့နဲ့ရုပ်နဲ့ဖြစ်တယ်ဟုတ်ပါမလားအဲ့တော့ဘုန်းကြီးရဲ့တပည့်တော်များများဘုန်းကဥပဒနာအားနဲ့လို့ရှိရင်ဟဲမတတ်ရင်နေပါစေဥပဒနာမစွန်းနားမလဲမလိုက်နိုင်ရင်နေပါစေထားလိုက်တော့ကြီးလည်းကြီးတရားခက်တရားလည်းခက်တော့သင်မယ်ဆိုရင်တော့သူကလေးလိုပြောရင်သူသေးတော့မယ်ဆိုရင်သူသင်ရောဆောင်းတာရှိတယ်ဒီကလေးဘာလို့ကတခါလေးအမေတင်စတာလာနှုတ်လို့ရှင်မလုပ်ဘူးအကျော်ကြီးရှော့ထားတာလက်ကြီးမှလည်းပြုတ်ကြပွေလည်းခေါင်းကြီးဆောင်းနေအသက်မကြီးပဲငိမ့်ပြုတ်ဆုံးရှော့ထားတယ်ဟိုအမေတည်တယ်မှတ်လို့လှုပ်တာအဲ့ဒီ
tu mới kinh tế tu mới tiền mà tiền nhau sáu này bị họ phò tao bảo tiền lưu với mày cho lại lưu tiền mà không nghe ấy ấy thì phò nhiều à nên lại mà nghe rồi thì cũng lấy mấy cho lưu ra là về đi bảo cũng để tiền lưu tiền lấy phía chỉ phía lấy cho à đấy à công đan là thay nhà mới đủ tiền cái được mình lấy cho lấy cho mấy lấy cho lấy phía chỉ phía lấy cho bảo người lấy cho mấy dùng lấy cho à đấy nó cho bị rõ còn thay nhà mới đủ tiền cái được mình cho lấy đào ở lúc thì đây là đào nên đọc chết học bảo mà nó tiền thì loại bảo mà nó ở đâu hoàn tiền ha amiu dia dia thì chạy biểu diễn chuyện nghe ra cho mà quý ông già mà khó lắm luôn thế thế gái theo chị ấy vui chuyện này đúng không ạ chạy biểu hoa thân là bà này nói ra đưa ra luôn cái này ra đưa ra luôn cái này ra amiu gì về ờ chủ đi ông amiu đi ông niệm cao mu thì gan đi biểu số tu hạ tu hạ như thế nào ta tìm mà ta tìm được bộ ờ bé bé sinh thì mà hết ờ cái gì biến ta làm như thế cũng phải nên trả đà, à đi xong rồi mà đã bố đã được tu lục rồi đúng không? Thế là tiền bây giờ được khó hạ, tiền anh đi khó hạ, tất tiền mà bây giờ đã phù, à lâu nữa tu cũng đang chạy đừng đi chậm, tất tiền anh đi là có được nát đẹp đi đấy, xem biết tiền này này phải tít thà, cũng bắt đầu nát rồi tôi nát mà lệ phù, tất tiền là mình nát gì mình phải, quên mất sao biểu ra đấy, thằng kia biểu đấy, anh đi vào luôn biểu đấy, rồi. A đi đâu được con nan đấy đi đâu a yêu đi được sức kinh sai chết sẽ lấy đâu đâu a kinh sai chết đó sẽ ăn sẽ lấy đó a mẹ đâu đâu đấy đi là thì nó đi đâu mà u đâu mà này nó u của nó thế nghe về đi là đâu cho đó để biến thành là đó phụ lại phụ lại biết đó cháu mà mình đi ra biển thì mẹ phía đấy ê ê à cá vào nhau đó thì ra gì đó thì cho đàn là rồi thì mà bây giờ cho đàn để bây giờ ăn là lấy tiền thì ăn được phải cho đàn bây giờ đó rồi thì mà cho phụ của bạn đó đi cái mẹ thì mà tu tị thì mẹ không muốn thai này là sợ ấy là đủ thì mà tu tị à thai bị ai rồi bây giờ lúc này giờ đây và à lóng xì xì này tự lóng được xì xì nào tự ra bà lộ ra khoe ra cha ra quá cả đi vậy à ý là đau thọ đúng nhau vậy mà khả năng đau thọ là cũng ba đi thì mà biết đâu mà ai cái gia vị nó ao xả lại đó được xót xả lại đó phải lấy ha rồi thì mà đó mà tin đại cũng à ngay cái thằng nào cũng lo sắm được giá để thong được giá đấy bây giờ là ba mà năm mà lấy cũng ba mấy mà lấy mấy xíu đó tiền nhà của cái nhà này được đi thì mà về được mà cho em thằng mà cho biết mà lâu lắm bây giờ là được một điều nó à là thằng mà cũng lo sắm được giá đấy à bỏ nè, em nói chuyện là cái li gì à miền đất đảo, à nãy là cái đó phố nè, có người thu được giá này, anh em nói đó là miền miền đi à đó, thì cái này hậu thế, tôi mới nghe đi à, nên nói xin rồi, em mới là bị đấy, và nếu có thể chế hòa được nạp bài đấy nè, nó lâu đi là bị đấy, à em mới thấy mà miền thà ra thu phí à đấy. Thì mình mà biểu này rồi, tôi biểu này mà bảo biểu. À, tất cả là lâu dài đấy, quan đâu rồi. À, mình mới nhau với bé, rồi xong mà vừa rồi, nó mà là đó vào bu à, nó đoàn nạp biểu nó. À, rồi mà giờ mà phía ra ra lưới này xì phạm là. Nó lại bị là, à, rồi mà thả mà, thì à, mà yô lụ, tên nhà thì rõ ràng là khó bà đấy. Mà thì bị đọc dô thì tiến thì được xin đề con là. Nó lại bị là, rồi yoga biến thành nét khả mà ô tì ra yoga là tì mà về được mà cho nên đạo tì bè cả khả mà quản địa mà mà chan đạo mù bó thọ bọi là nó lại mà là thọ tì á thầy nằm mà sử dụng yên dô cú nì tì ạ gô chẳng là thọ gà mê tì á thầy nà ạ tì tì chết nà bè bó học đạo đấy thọ bọi là tì xì ạ tì này nê lùm mà cho thầy phía chị phía là yoga mà nó cho ta ăn cho gì yoga mà phải yoga mà đấy cho ta ăn yoga mà nó mà nó luôn đấy ý vào đấy mà mai cho bi mà tu bắt đầu này nã lên đi đấy tu đã đi biết chưa đó à thiên sa mà đấy siêu thế thượng thế này cái phơi mi lụa về đi tiếng lại yoga lại này làm mình yêu là ấy bây giờ này ấy là bồ đề thức đã đi bạn mà là
ติราขันธ์5บาพอဟုတ်ကလားကာလမခြားတခါယုံကြည်ထားတယ်ယံဘာမျက်နှာတက်ချီအမှုရာပေါ်မနေဘူးလားပေါ်လာသည်ကြီးကစဉ်းစားကြအဟောင်းလားအတ္တတလားသကားပြောနိုင်လားသကလုံးပါလားအဲအဲ့ဒါအဓိကပေါ့ဘုဇိတင်ခါရမလာဘူးလေပညာပြောက်တယ်နော်တော့ဆုတ်ကံမိကထားလို့ရလားအကောင်တည်းမဟုတ်ဘူးလေဟုတ်ပါလားနားလည်ပြီနော်အဲ့တော့ရှေ့ဆက်မှလာပြီးဆုံးပြတာလားအဲအချိန်နဲ့အမြအဆုံးသက်တာနှလုံးသွင်းနေတော့ဒါကောင်းပေါ့ဒါဆိုတော့ပါပြီအဲယူတင်ပြီးတော့နေ့ကျင်ကမအောင်ထားပဲနဲ့ဒီမှရပါမလားဖရာဦးလေးတောင်ဖရာဟောပြီးသားကျိန်ဖန်များစွာဟာရလေဘာဝိတာဘူရိကတာနောက်မညာရဲ့သဘောကဘာဝိတ္တပံတိမေပိခဝေအင်္ဂါမျိုးသာပွားမယ်တရားလို့ဘုရားမဟောဘူးလားကျင့်တာမကျင့်တာပဲနဲ့ကိလေသာတက်ပြီးမခံမဲနဲ့တကယ်ယောဂဖြစ်ရင်နိုင်မှာမလားဟောပါလားတရားထိုင်တာဒီတရားကျင့်တာဟာအတိတ်ကျင့်တာလားဘုက္ကုအတေကိုရှုတာလို့ပြောတာပေါ့နားလည်မလားထုတ်တာပါမလားရမယ်နော်မင်းလက်တွေလည်းလှုပ်ကြည့်အောင်နော်အဲ့ဒီတို့ကြည့်အောင်သူထိုင်နေတဲ့အချိန်လက်ရှိအချိန်ပဲယူပါပြီးခဲ့တဲ့အချိန်ကာလတွေကဖြစ်ရသည်တည်တာတွေကပြန်လို့ရင်းလို့ရပါမလားပြန်လာပါမလားဟိုယုံနာပေါင်းလောင်းတဲ့ခန္ဓာငါးပါးသဘောတွေကဘယ်တော့မှပြန်မလာတော့ပါဘူးဒီအချိန်ကာလကိုသိထားပါထုံနေသေးလေးပဲတကယ်ရှိပါတယ်ထုံနေသေးလေးပဲတကယ်ရှိပါတယ်ရှူပြီးတောင်မှဤတဲ့သဘောကြီးပြန်မလာတော့ပါဘူးထုံနေသေးမှလည်းအတိတ်တည်းပဲပြီးဆုံးသွားတာမလို့ပြန်ရှူမရှိပြန်တော့ပါဘူးဒါကိုယုံကြည်စွာလက်ခံထားနေရမယ်ကိုယ်နေသေးရင်အကုန်တန်လန်ထားရရမယ်အကောင်တဲ့တတ္တဝါအဖြစ်သင်ပေစေဦးဒုတိယမိုက်ခင်းနဲ့တည်သွားရင်ခုချိန်တည်သွားရင်အနာဂတ်နဲ့မဆိုင်တော့ပါဘူးအဆောင်လည်းပြန်လို့မရပါဘူးအိမ်လည်းပြန်ဖို့အချိန်မရှိတော့ပါဘူးဟိုအိမ်နေလုပ်ငန်းနေအမေအဖေညီကိုမောင်နှမတွေပုံခေါ်ကြည့်လိုက်အဲ့တမနောပါဘူးမဆိုင်တော့ပါဘူးလက်ရှိလှုပ်ဆဲလှုပ်ရတဲ့အားလုံးတန်လန်းကြံရမှာပါလုံးဝတိတ်ဆိတ်နေပါလေသကယ်လုံးစကားပြောခြင်းမရှိပါဘူးမိမိခန္ဓာအင်္ဂါလည်းဒုတိယကဲ့သို့ဖြစ်နေပါပြီလက်ပြားလည်းရော့ပဲစီခြေပြားလည်းရော့ပဲစီပြတ်သားအောင်ကြောတယ်မတင်ပါသေးနဲ့တော့မန်းလျှော့လိုက်ပါမျက်နှာအမူအရာလည်းလူတည်ခဲ့သူပဲမန်းလျှော့ထားပါဘခုံကျော်ရင်းရင်ကျော်ရင်လည်းရော့ပါစေမိစုံကျော်ရင်းပေါင်ကျော်ရင်လည်းရော့ပါစေအဲရှူနေရင်လည်းလျှော့ပါလေထုတ်တာလည်းရှူစဲမှမတင်စီနေတော့ရှူနေစဲမှပဲပြီးဆုံးချင်းကုန်ဆုံးချင်းလှည့်လိုက်ရင်တခါယူတခါယော့ယော့သွားပါလေပြီးတော့မဝတ္တမထွက်တော်မယ်အတိတ်တင်လာလဲယော့လာလဲအမှုရာပေါ်ပါလေလောကတိတ်ဆိတ်နေပါလေကျွန်တော်ဒီခမည်းနှစ်ဖူးပါခမည်းမျက်ခုံးမျက်လုံးမှာခမည်းရဲ့နှောင်းမှာခမည်းရဲ့နှခမ်းမှာမေးစီပါခမည်းရဲ့ပါးလေးပါခမည်းရဲ့မျက်နှာပါလို့လောကအတန်မထွက်ပါဘူးသက္ကလုံးမရှိပါဘူးငါးပါးငါးပါးလို့လည်းမဩပါဘူးလောကတိတ်ဆိတ်နေပါတယ်တတ္တဝါမဟုတ်ပါဘူးတဲ့တည်ရင်နဲ့အတိအတိအတိတည်းပဲဖြစ်ပါတယ်အဟောင်းမရှိပါဘူးဆုတ်ကိုင်းမိရထားလို့မရပါဘူးအချိန်နဲ့အများထ
ြင်းရင်ပြောင်းအလောင်းရင်ကိုအဆုံးတက်နေတာပါ။ရုပ်တဲ့အချိန်နဲ့သူပြီးဆုံးနေတယ်။ဘယ်တော့မှပြန်မလာတော့ပြီးဆုံးရင်လည်းပြီးဆုံးပါလေ။ထောက်ဆက်မှလည်းပြီးဆုံးနေပါလေ။ရဲနေတော့တာဝခင်ပေါ်ဧရန်ကြပြီတကယ်သူထီရင်ပြောက်လောရင်ကိုအဆုံးတန်နေပါလေဝန်တော်မှာမရတော့ပါဘူးဒါကနိရောဓဒုက္ခနိရောဓခန္ဓာအဆုံးဘုရားအဆုံးဘဝအဆုံးပါပဲတော့တိတ်စိတ်နေပါလေစိတ်သုံးနေပါလေတော့ว่าสักกะลงไม่ใช่บ่าวสักกะไม่เปล่าบ่าวအရမတ္ထအဖြစ်တကယ်အတိပါပဲအတိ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 ယုံနာမောင်းလောင်းပြီးတော့အတ္တသူငါမရှိပါပဲနေရစကားပြောခြင်းမရှိအေးရဲ့နဲ့အဆုံးသတ်ပြရတာဘဝအဆုံးဘာတွေတည်တာပါတကယ်အတိပါပဲသာရဖြစ်ရတော့ဖားတည်တည်တယ်ဇာတိသာရမန္တဖြစ်နေပါတယ်ထောက်လျှောက်ထီးရင်ပြောက်လောင်ရင်ကုန်အချိန်နဲ့အမြပါပဲလောဘစကားပြောတတ်တဲ့အကောင်းထဲအင်္ဂါကြီးငယ်တတ်သွားမရှိအနအမှုရာကိုတော့အဓိကထားပ
တော့ချိန်နေကောင်းနေပါပြီပြင်းပြင်းလေးမျိုးလုံးဖွင့်မယ်ပြန်လဲသုံးတက်ကြည့်အောင်နော်ကျွန်တော်ဖွင့်ပြီးတော့နှိုင်းချိန်ကြည့်ရင်တော့ထပ်ဝန်းကျင်ကတိတ်ဆိတ်မနေဘူးလားတိတ်ဆိတ်တယ်အောင်စရာကောင်းတာကခုနရှုမှတ်ခြင်းပါအိမ်နဲ့ပတ်သက်တဲ့စကားလုံးငါနဲ့ပတ်သက်တဲ့စကားလုံးတွေကထွက်လာသေးလားထမလာဘူးဘာလို့ညာဦးနေလို့ပါဘာဦးလာလဲညာဦးတော့ပရမတ္ထသဘာဝတရားကိုကစကားပြတ်တဲ့တဲ့ပါဇတ်တို့နှာခေါင်းတို့ငါတို့ရှိပါမလားအဲပြောမယ်ပါဇတ်ဒီညနာရီကညာနဲ့ပြိုပွဲနေပြီလေဒိနဲ့သုံးသက်သက်ကြီးနေတော့ကြောင့်ပြောစရာစကားရှိသေးလားနားလည်လားအဲ့တော့ဘုရားသခင်မှန်သွားပြီ။အဲ့စကားပြောတယ်ဆိုတာကဒါငါထင်လိုက်ပြီ။ငါရင်ထင်တော့မှပြောစရာထွက်လာတာ။ဟောပါရဲ့လား။ငါထင်တော့မှငါလည်းထင်မှပြောစရာထွက်လာတာ။အာငါတကရာနေပြီကုတ်မှပဲဆိုကုတ်ဖို့ဖြစ်လာတာ။ဟောပါလဲ။ဒါအတွင်းထဲမှာငါနေတဲ့အိမ်လို့ပြောဖို့ကြိုးစားရင်တော့တင်းမလာဘူးလား။ဟုတ်တယ်။ဟောပါပြီလား။ဒါဆိုဟုတ်လာပြီနော်။မြန်အာလုံးတဏ္ဍာမှာအဲ့လိုရှုမှတ်စဲနဲ့မြတ်တော်တစ်ခါကာလအတွင်းစိတ်ကအခြေခံခရီးပေါင်းဘလောက်လဲတဲ့တင်းမြန်လွန်းတယ်နော်ပြေးတာပေါ်တိုင်းပေါ်တိုင်းဟာသုံးမချက်ချတာနော်နောက်စိတ်ကချတဲ့အခါမှာအမှောင်ဆိုရင်ဝိဇ္ဇာဆိုရင်ဝိဇ္ဇာရဲ့တဏ္ဍာရဲ့ဥပါဒါရဲ့ဒါဆိုရင်ကိလေသာဖြစ်မသွားဘူးလားမြန်မှရဲ့တတ္တိစီသည်ထပ်ထပ်တို့မှာပေါ့မသိလို့ရှုမှတ်အစင်းမှာရှုစဲထုံစဲနဲ့မြတ်တော်တစ်ခါမှာကလေးတသိပြည့်တယ်နဲ့လို့ဘုရားတတိပေးလဲဆိုတော့ရောက်စဲဘက်ကဝေဘူးဆရာဘုရားတတိပေးတယ်ဝေဘူးဆရာတော်ကြီးမသိလိုက်လို့ရှုစဲထုံစဲမှာမသိလိုက်လို့ရှင်မြတ်တော်တစ်ခါနဲ့ပဲတဲ့ကလေးပေါင်းတသိကျွေးတယ်နဲ့ပဲဣတိတာအမြမတတ္တိထက်ကိန်းတယ်ကျွေးတယ်နဲ့တဲ့ညာပြောမယ်နော်မသိလိုက်ဖယ်နေသူရှုနေရင်ညာလာလားညာမလာဘူးမြတ်တော်တစ်ခါနဲ့ကလေးပေါင်းတသိန်းတက်ဒီအိမ်နဲ့ကျွေးတင်တာပေါ့ဘာပေါ့လဲအဲ့လိုကိုနားလဲပြီးတော့ဆောင်းကြီးတွေကျွေးကြည့်အောင်ကျွေးမတင်အောင်မပြတ်မလားရှုမှတ်ကြလားတဲ့ဘုရားဖတ်ပြီးတော့အဲတို့တွေတော့ကျွေးကြည့်ရအများကြီးတက်ပေါင်းကြတော့လက်ကုစုံလို့ဖြတ်သွားရင်သွားပြီမရတော့ဘူးညစ်ကြေးတွေထက်သွားတော့သိစိုးလို့ရသေးလားဘလို့မှတရားနာလို့မပေါက်တော့ဘူးလေဉာဏ်ကဝင်စရာနေရာမရှိတော့ဘူးသိစိုးလို့မရသလိုပေါ့အဲ့ဒါကိုနှမျောရတာအချိန်ကိုတန်ဖိုးထားရမှာနော်အဖြုံးညာနဲ့အဲ့ရွှေတိုင်းဆိုတဲ့မှာအချိန်ကုန်မနေဘူးလားကုန်တော့ရိုးကုန်တာမဟုတ်ဘူးညာမလာကံဆိုကိလေသာတက်တည်တိုးတိုးပြီးတော့ကျွေးတည်နေကြတာမြတ်တော်တစ်ခါမှာကလေးတသိန်းတော့ကျွေးတင်ပြီးတော့အနေကြတာဝတ်တော်မှာထွက်ပါမလားဟောပါလားအဲ့လိုကိုနားလည်ပြီးတော့ပြင်ညာတဲ့ဆရာတော်ကြီးကြီးတဲ့ဘုရားဆရာတော်ဖေကြီးအဲ့တိုင်းကျက်တာအဲတိလိုက်လို့ရှိရင်တော့ကွယ်တဲ့မြတ်တော်တစ်ခါမှာကလေးပေါင်းတသိန်းတော့ကျွေးတယ်မလားဘူးကွယ်တဲ့ကျွေးဟောင်းလည်းကြည်တယ်ဟာတဲ့ကျွေးတယ်လည်းမလားဘူးတဲ့အခန္တလည်းပဲအလင်းတကနေရာကခမ်းမသွားဘူးလားပြေဟောင်းလဲကြည်တယ်ကျွေးတယ်လဲမလာတဲ့အလုပ်ပါဗျာတဲ့ဟောပါလားအမှန်တည်းလို့ဒေးရင်နဲ့တတ်တာမရှိတဲ့အပြင်စကားမပြောတဲ့အပြင်တိတ်ထိတ်လို့အဆုံးတတ်တာဖြစ်ပြမြင်မိနှုံးသွင်းနေတဲ့အချိန်မှာကျွေးတယ်လဲမလာပြေဟောင်းလဲကြည်ကျွေးတယ်လဲမလာတဲ့အလုပ်တဲ့ဟောပါလားလို့တန်မိုးထားပြီးတော့မပြတ်မလားအားထုတ်ကြတယ်။အဲဝိပုစ္ဆာဘုရားကတိုက်တော်နေဝိပုစ္ဆာဘုရားတိုက်တော်နေနော်။လုပ်ကြည့်ပါဗျာတဲ့။တဇက်ရအောင်လုပ်ကြည့်ပါတဲ့။တဇက်တော့ရအောင်လုပ်ကြည့်ကြပါ။ဘယ်လိုပြောလဲ။တဇက်ဆိုတာပါလေလို့ပြီးတော့ဒီကနေ့အခု3နာရီ9မိနစ်ကစရင်နောက်နေ့3နာရီ9မိနစ်ထိမပြတ်မလားအားထုတ်ကြည့်တဲ့။တဇက်ဒီနာပါလိမ့်မယ်ဗျာနောက်ပေါက်လားဝိရိယမချနဲ့တဲ့အဲ့ဒါဝိရိယဒါကတော့တို့လာပြီနော်ဝိရိယမ
မချနဲ့အမချတော့ဝိရိယနဲ့အာထုတ်ပါဆိုတာဘာလို့ပြောလဲဆိုတော့နည်းနည်းလေးစကားပြောချင်တာရင်သံဝေဃယူရှာပြန်တင်ထားအဲ့တော့တတ္တဝါအထင်မှာစကားပြောချင်တာဟုတ်ဟုတ်လားအဲ့တော့အင်းနဲ့ကြိုးစားပြီးအာထုတ်ကြည့်ပါတဲ့ညာရင်ကိလေသာတရားခန်းခန်းမလာဘူးလားခန်းလာသေးသေးအကျိုးရရရနေသေးအသားကျသွားလို့ကောင်းတဲ့ဘက်ကခေါရုပ်ကြိုးစားရင်အကျိုးအတင်းလို့ကိုမရတော့ဟုတ်ပါရဲ့လားဉာဏ်ရောက်ပြီတဲ့ဟုတ်ပါမလားဒါဆိုရင်သိတာပါလိမ့်မယ်ဗျာလို့ဆုံးမသွားတာဒီတိုင်းဆိုရင်ဘုန်းတော်တွေဆရာဖိတ်စကားနဲ့ကြည့်ရင်မင်းတော်တစ်ခါမှကလေးပေါင်းမလောက်လေတဲ့အမြဲမားဆိုတော့ဝိဇ္ဇာဆိုကိလေသာတတ္တိဖြစ်မသွားဘူးလားပြေးမတင်ဘူးလားတဲ့ဆိုရင်ကြွေးတယ်အများကြီးဖြစ်ကုန်ပြီနားလည်မလားအဲ့တော့နားလည်ပြီးတော့ရှုရမှာတော့ပေါ့လားမပြတ်မလားအဲ့တိုင်ရှုမှလို့အမူအရာတိုင်းမှာကြိုးစားနိုင်ခုနှစ်ရက်ဆိုရင်ဣတိသာတ္တိကုန်ပါလိမ့်မယ်တ္တိကုန်ပါလိမ့်မယ်ကုန်ရင်ဒီဘက်ကအမောင်အားကစိတ်မှာပေါ်သေးလားအဲ့တော့အမြင်ရှင်းသွားပြီပေါ့အဲ့တော့အောက်မနဲ့ထက်မဲ့ဒီတဲ့အမြင်ရှင်းတဲ့ရှင်းတာပြောတာပါတဲ့ဒီကအမောင်တုတတ္တိယရာနှုံးရော့လေလေအလေးရတိုးမလာဘူးလားတရားအားထုတ်ပြီးနေလေပူရှင်းနေနေအားထုတ်နေပူရှင်းနေနေကိလေသာတတ္တိခန့်ခန့်သွားတာဟုတ်အဲအထက်မှနဲ့အောက်မှဒီအမြင်ရှင်းတဲ့ရှင်းတာကိုပဲဟောတာပါဗျာလို့ဆုံးမပြန်နဲ့အဲ့ဒါကတပြေကံဥပဒေတက်ဆရာတော်ဘုရားကြီးနော်ဒီပေကြီးနေတဲ့တီကိုပြုစုတဲ့ဆရာတော်ဘုရားရေးသွားတာမသိခင်တော့အထက်မဲ့ကိုစွတ်မကြီးအောက်မဲ့ကိုအောက်အောက်မဲ့ကိုစွတ်မကြီးအထက်မဲ့ရပါလို့ထိုင်ခိုင်းတယ်လို့ထင်တာပေါ့နော်ဟုတ်ဘူးတဲ့ဖြစ်နေမှာမနာကုနာဆူတောင်းနဲ့ဆိုင်ဘူးနော်အောက်မဲ့ကိုစွတ်နေတဲ့အထက်မဲ့ရပါဆူတောင်းပြီးထိုင်နေဆိုတာဖြစ်နေမှာမလားဟုတ်ဘူးလေဒါပေါ့လေအရှိကိုရှိတယ်ပွိုင်းပွိုင်းနဲ့ခန်းခန်းလိုက်တာအမြင်ရှင်းတဲ့ရှင်းလိုက်လာတာပြောတာပါအဲ့ဘာကွာလဲပြီးတော့တဏ္ဍအဆက်ဖြတ်တာမြန်လာတာပေါ့ဟာရယ်နော်တဏ္ဍအဆက်ဖြတ်တာသင်္သာပါတဏ္ဍအဆက်ဆိုတာကကုနာတင်ခဲ့ပြီအမောင်းလိုက်အလင်းလာပါမလားအလင်းလိုက်အမောင်းလာပါမလားအဲ့ဒါအလင်းနဲ့အမောင်းအဆက်ဘာရယ်နော်စိတ်အမြင်မှန်နဲ့အမြင်မှန်အဆက်ပြန်ပြောပါဦးသာပါမလားတို့တင်းငုတ်တော်တရေထင်တာနူးလို့ပေါ့အမောင်နှမ်းမှာတင်းငုတ်တော်ကြီးကိုမဲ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 ဆိုတော့ရင်းနဲ့နှာခေါင်းလိုလိုခေါင်းလိုလိုဆိုနဲ့နာပေါ့တမ်းမီလည်းထိုးလိုက်ကြရောတင်းငုတ်တော်မှလည်းတည်သွားရောလက်နာပြောက်မသွားဘူးလားအဲအမြင်မှန်နဲ့အမြင်မှအဆက်သာပေါ့လေကိုလည်းပဲအရင်တော့မသိခင်ကရှူသေးတူသေးမှာကံလာမချာအမနာအမြောင်ပေါ်နေတဲ့ကျန်တဲ့အမူအရာကြီးကိုအတုံးခဲတတ်တော်အထင်ငါထင်နေတယ်ဟုတ်လားငါထင်တော့ဟာဒီဘက်ကဒီဘက်ကူသွားပြီလေတဏှာဥပါဒံကံရှိမနေဘူးလားကိုယ်ကြိုက်ကိုယ်ပုံစံနေပဲထဲ့ထားတော့အချိန်ရနေပြီအပြည့်နေပြီမခင်နော်ပြဿနာပေါ်တိုင်းပေါ်တိုင်းငါကြိုက်နေမတည့်ရင်အမြဲတမ်းလောင်နေတာပဲငါထင်တော့ငါကြိုက်ဒီပါမနေဘူးလားတောင်းပင်မန်းတာလေတော့ပေါ့လားအဲ့ဒီမှာငါမယူတော့တော့ဒီဘက်ကတဏှာဥပါဒံလာသေးလားမလာရင်လွတ်ပြီတဲ့တောင်းတကြောင်းကြလာသေးလားအားတော့လောကထဲနေလို့မသေးခင်မှာလည်းပဲတောင်းတမရှိတော့ကြောင်းကြမရှိဘူးပေါ့သဘောပါမလားနည်းနည်းတိုးကြည့်မယ်နော်နည်းတိုးပြောကြည့်မယ်ဒါထက်ကန်တက်ကဟောမယ်တရားပါပဲကျန်တဲ့ဘုရားမထေရမြတ်ကြီးဉာဏ်ကိစ္စပြီးပါတဲ့တရားတစ်ခုရှိတယ်။ဒါမင်းကဆိုဖိတို့ဟောလို့သိရတာနော်။ဘယ်ချိန်မှရဟန္တာလည်းမေးတော့ဒေသကောင်မလန်းမကန်ဝတ်တူးလှိုင်ကူမှာသူ့ရဲ့သူတရားဟောတာအဲ့ရင်လာတာမဟုတ်ဘူးနော်။ဒီကနက္ခာလို့ခေါ်တဲ့သူကပရပတ်လက်သေးရှိသေးရှိထားတဲ့ပုဂ္ဂိုလ်သာဥစေတာဝါရရှိတဲ့ပုဂ္ဂိုလ်တဲ့အချိန်ကြတော့သူ့သူလဲသောတာပန်ဖြစ်မယ်အ
ာရှင်သာရိပုတ္တရာကြီးလည်းယဟန်တာမြတ်ဘုရားတည်တော့နေရာတိတာဝတ္ထုလှန်ကိုဖြစ်တော့ဘုရားဆုံးပေးတယ်ပေါ့နော်အဲ့မှာဆုံးရတယ်အဲ့သူ့ရဲ့သူကသူ့ဘာသာကြီးတင်ပြဟိုသူ့ဘာသာကဖုံးကွယ်ပြီးတင်ပြတာသူတို့ပြောကြသူသူ့ဘာသာပေါ်ဘုရားကပြန်နေဟောတော့ဩငါဘာသာဘုရားတည်တယ်လို့နားလည်သွားတယ်ဥစေတာဝါသာကြီးကြိုက်တာလို့ကြိုက်တာကြံထုတ်ချင်တာလို့တည်လို့ရှိရင်ပြတ်သွားပြီနောက်ဘာမရှိဘူးအကျိုးမပေးဘူးလို့ယူဆတဲ့ဝါသာကြီးအမှန်တန်ကြောက်စရာကောင်းတဲ့ဝါသာကြီးနောက်ဘုရားရှင်ကသူဘာသာဘောမှဆရာဝါသာဘာတွဲပြီးဟောထားပြီးတော့မှအလိုက်တင်လေသူကဉာဏ်လေးပါလာဘုရားလမ်းကြောင်းလေးပေးဟောတယ်အချို့ချို့သောဥစေတာဝါသာရှိတဲ့ပညာရှိတို့သည်တဲ့တမျိုးတွေ့တယ်တဲ့ငါဝါဒလို့သိမ့်ပိုင်ထားသောကြောင့်ဘာလဲလဲသူ့ဝါဒနဲ့မတည့်ရင်တဲ့ဘုရားအံ့ဩစရာနော်ဘေးလေးမျိုးတင့်နေလို့ဆုံးမတယ်ဘာလဲလဲအဲ့ဒါရှင်သာရိပုတ္တရာလည်းဈာနာပြီးစိတ်ဝင်စားတာနော်နာဓယနာဉာဏ်ခန္ဓာနဲ့အဲ့ဟောရဟောစင်မှာတစ်ချက်မှယနေ့ဥပါဒါမပါဘူးနော်သက္ကလုံသုံးစားတာကြည့်ငါဘာလို့သိမ့်မိထားသောကြောင့်သူ့ဘာရနဲ့မတည့်တဲ့အခါမှာဘေးလေးမျိုးတင်တယ်နံပါတ်၁ဆန့်ကျင်ဘက်ဘေးဘာဘေးလဲဘာလို့ဘေးခေါ်တယ်လဲဆိုတော့မေတ္တာပျောက်သွားရင်ဘေးပဲလေမေတ္တာပျောက်ရင်ဘာလဲဘေးမေတ္တာတတ်တာနဲ့အဆန်းလန်းချမ်းသာတဲ့နိဗ္ဗာန်ကိုမင်းနဲ့ညာဝအားပေးတယ်လေမေတ္တာပြောရင်ဘေးခေါ်တာဟုတ်အဲ့တော့နံပါတ်1ဆန့်ကျင်ပဲဘေးတဲ့ဆိုတော့သူနဲ့ကိုယ်နဲ့ဆန့်ကျင်ပဲအနေထားတွင်းလိုက်တာနဲ့နှလုံးကအေးတဲ့ပေါ်ပါအောင်မလားအဆန့်ကျင်ပဲဘေးနံပါတ်2ငင်းခုံတော့ဘေးတဲ့ဘာလဲလဲဆိုဒီလိုဟုတ်သားနဲ့ဟိုလိုဖြစ်ရမလားလို့အတွေးတွေဆက်မလာဘူးလားဒါငင်းခုံတာတဲ့ငင်းခုံတဲ့ဘေးဒီကဆက်ညင်ပဲမြင်တာเนาะဆက်ညင်ပဲအနေထားကိုပြောင်းလိုက်တာဆက်ညင်ပဲဘေးတော့ပေါ့လားဒီကငင်းခုံတဲ့ဘေးနံပါတ်3နှလုံးပူလောင်တော့ဘေးတဲ့နံပါတ်3ကဘာလဲလဲနှလုံးပူလောင်တော့ဘေးဘယ်လောက်ရှိသားလဲ3မျိုးနံပါတ်4ထိုးထိုးပုတ်ပုတ်တဲ့နှိမ့်ဆက်ချက်အားရှိရှိလို့တက်ပြတ်ချက်နဲ့ဝိဟိန္ဒဘေးခေါ်တယ်နှိမ့်ဆက်ချက်နဲ့ဝိဟိန္ဒနှိမ့်ဆက်ချက်နဲ့ဘေးအရာအောက်တော့များမသွားဘူးလားဟုတ်တယ်အဲဘေးလေးမျိုးတင့်နေဆိုမှတော့ကုသိုလ်ဖြစ်သေးလားအကုသိုလ်ဆိုရင်အပေဒီပါမသွားနိုင်ဘူးလားအဲ့ဒါထောက်ပြလိုက်တော့ဒီဟုတ်သားပဲတော့ပေါက်သွားတယ်အဲ့တော့ငါဝါဒဆိုတာသူစွန့်လိုက်တယ်စွန့်ပြီးတော့အာဖယားဝါဒဘာလဲတော့အတိတ်ထဲမှာပေါ့ဟုတ်ပေါ့ဟမ်ဒီပုံသွင်းနေတဲ့ငကြီးရှိတဲ့စေအိုရီယာကိုပြောင်းဆေးလိုက်တယ်ဆေးပြီးတော့မှဘုရားဝါဒကိုအတိတ်ထဲမှာပေါ့အဲ့တော့ဘုရားမြတ်ဝါဒရှိတယ်သိကျင်တဲ့အခါဘုရားကလူများမှာခွဲတဲ့ဉာဏ်နဲ့ကြည့်တော့ဒွါရ6ပါးပဲရှိတာတွေ့တယ်တဲ့ဒွါဘယ်နှပါလဲ6အောင်တိုက်တဲ့အခါမှာသိတာတခြားလားခန္ဓာ5ပါးလားဟုတ်တယ်ကဲမျက်စိမှာအစင်းတည်တဲ့သဘောလေးကြီးယုံနာမောင်းလောင်တဲ့သဘောလေးကြီးဒီတဲ့တဘောလေးကဆုတ်ကံမြတ်တာလို့ရလားတတ်တော်ပါလားအနန္တမရမနောဖွဲ့ရေကလည်းတတ်တော်ပါလားဆုတ်ကံလို့ရလားရှေ့ဆက်မှလားပြီးဆုံးတာလားဘဝဆုံးရှိတယ်အတ္တမတခဏမှာအတ္တတိတဲ့တဘောလေးတတ်တော်ဒီယုံနာမောင်းလောင်တဲ့တဘောဒီဆုတ်ကံမြတ်တာလို့ရလားတတ်တော်ပါလားကနမချက်မနောဖို့လို့ပေါ်တဲ့အရေးကလည်းတတ်တော်ပါလားဆောက်ကံမြတ်တာလို့ရလားအဟောင်းလားအတ္တလားရှေ့ဆက်မှလားပြီးဆုံးပြတာလားဒါတခုရှိသွားပြီနော်ဒါအနတ္တိတဲ့သဘောလေးရလည်းပဲအကောင့်တဲ့တတ်တော်ပါလားဆောက်ကံမြတ်တာလို့ရပါမလားကနမချက်မနောတကားဖို့လို့ပေါ်တဲ့အရေးအမူအရာလည်းပဲဆောက်ကံမြတ်တာလို့ရလားတတ်တော်ဟုတ်သလားငါလိုရောပြောလား
ရောဘူးအဟောင်းလားအတ္တတလားရှေ့ဆက်မှလားပြီးဆုံးတာလားသုံးလဲရှိသွားပြီနော်ဒါရှာအရသာရှာမှဖြစ်တဲ့အရသာတိတဲ့သဘောတည်းရလည်းပဲသဘောတည်းတည်းဖြစ်နေတယ်ဆုတ်ကံလို့ရလားရထားလို့ရလားအလံမရမနောတကားပုံတော့ပေါ်တဲ့အမှုရာလည်းတတ်ပါပါလားဆုတ်ကံပြီးရထားလို့ရမရမရဘူးအဟောင်းလားတည်တလားရှင်းဆက်မလားပြီးဆုံးပြတာလားနေရရှိပါပြီနော်အခုအနှက်ဖွဲမိလို့ပဲအေးလိုက်ပူလိုက်တင်းလိုက်ရောလိုက်တတ်တဖို့တိတာလည်းပဲတတ်သွားပါလားဆုတ်ကံမြတ်ထားလို့ရလားကလမချာမနောပေါ်တဲ့ရင်ဘက်မျက်နှာတက်ချီအမှုရအိတ်ကလည်းဆုတ်ကံမြတ်ထားလို့ရလားတတ်သွားလားဟုတ်ဘူးစကားရောပြောနိုင်လားငါလိုရောအော်လားရှိစမနာပြီးဆုံးတာလားကုံသွားပြီလေငါမရှိတော့ကြောင့်တဲ့ငါဝါဒမရှိပါဘူးတဲ့ပြောကြည့်ပါဦးသူ့ဝါဒနဲ့တိုက်စရာရှိသေးလားအဘေးတင်စရာရှိသေးလားပြီးတော့အဲ့တရားပဲဟောလိုက်တာအဲ့ထက်မှသကနုအဖြစ်တဏဥပါဒါပါလားပါဘူးအဲ့ရှင်တိုက်ပရိယဇာနာရဲ့တရတ်တဖို့ရောက်သွားတာတဲ့ဟောသွားတာဖြစ်သွားတယ်ဘာလို့ပြောလဲဆိုတော့ဒီတဏှဥပါဒံကိုတနည်းအားဖြင့်ငါအကြိုက်ငါဝါဒါလို့သုံးပါလားငါအကြိုက်သုံးပါလားညမနော်အဲ့တော့ငါအကြိုက်ငါဝါဒါကနေရာတိုင်းရှိတယ်ဝိသတနာအရင်ခံထားတာဆိုတာမမြင်နဲ့လေဘယ်အိတ်တရားကိုဘုရားအကြာကြီးနာရထက်ခတကနာနှစ်လသုံးလနာတာမကပေါ့ဒီက6လကြာနာနာရင်းနဲ့မှာဘာပြောလဲဆိုတော့သူကပေါလာတာဥပမာပြင်ကျေစဉ်းစားကြဒီပစ္စည်းနဲ့အထားသူတွေတောင်းမှာပဲကြည့်လိုက်ရင်လို့ရှိရင်ကိုကြိုက်တဲ့ပုံစံရွေးပြီးသားဖြစ်နေတယ်ဆရာမကျန်တော့မှာဖန်ခွဲလေးတွေထားတယ်ထားလို့ရှိရင်ဖန်ခွဲကအောက်ကအပြားလေးခံရမယ်တော့အလဲလောက်မှာထားမှာအစွန်ထားရင်ကြာမှာလေစပေါ်နံဆိုရင်တော့ကိုယ်အကျိုင်းနဲ့အဆင်မပြေဘူးလား။ဟိုရယူပြီးတော့အဲ့ဖံကလေးကိုဒီအဖျားလေးဒီလိုတင်လိုက်မယ်။မင်းရတာအဆင်ပြေလား။အဘေးတည်မင်းထားတဲ့ပုံကနဲ့ကိုယ်နဲ့ကယူဆဆက်ညီမဲ့ဖြစ်သွားပြီလေ။ဆက်ညီမဲ့ဆိုတော့ရင်ထဲမှာကြည့်ရတာဒီမှာတင်းမလာဘူးလား။တဏှာဥပါဒံပြောတာကကိုယ်အကျိုင်းခံထားတာကအဲ့မှာဇူရီမှာထားမယ်လို့တတ်မှတ်တယ်တတိကိန်းထားတယ်အဲ့ဒီလေးဆိုတော့မဟုတ်ဘူးလေမဟုတ်ဘူးဆိုတာဗကံပြောတာတန်းဇီယာပြောတာလားဆက်ညီမဲ့ဘေးတော့ငင်းခုံနေဘေးဒါဆိုရင်ကြောက်ွဲလိမ့်မယ်လို့သိတိကမငင်းဘူးလားဘုပ္ပကတော့ကြောက်ွဲမလို့မထင်ဘူးလေတင်ထားတာတော့ငင်းခုံနေဘေးပေါ်မလာဘူးလားတော့နှလုံးမပူလာဘူးလားပြအဲ့ပုဂ္ဂိုလ်ဟိုထုတ်တာခိုင်းတာအသက်သားကြီးတယ်နားလည်းမလုံဘူးဖိနေရှင်တာနှင်းဆဲတယ်ခေါ်တာပေါ့ဒါပေါ့လေအိမ်မှာဆိုရင်သူတို့မလုပ်ဘူးထုတ်တာခိုင်းတာအဆင်ပြေဘူးလို့ဆိုပလိုက်ရှင်တာနှင်းဆဲတယ်ဘေးဖေးတင်ပြီတဲ့ကုသလားအကုသလားအဲ့ဒါဆိုရင်ကမ္မဘဝနေရာမှာအဆင်တန်းနေမသွားဘူးလားအဲ့အရှင်ကအနာဂတ်မှာမသေးခင်တော့ငရဲဘေးမှာပေါက်တန်တယ်ဒါပေါ့လေအဆုံးနှမ်းဘောဝတ်သုံးမှမှာအဆုံးပဲတည်သွားတာပေါ့ဒါဆိုအိမ်မှာမှတ်တာပါပရိသတ်တို့ကအစဉ်တန်းကိုဖះခေါ်တာနော်ပရိသတ်တို့ကအစဉ်တန်းအစဉ်တန်းနော်ဝိသတ္တနာအရင်ခံထားတာအမြဲတမ်းဒီတိုင်းကြောင့်ပေါက်ပြီးသားငါထင်တယ်ပေါက်ပြီးသားအဲ့ပေါ်ထက်ဆင့်လိုက်တာမျက်စိရမြင်လိုက်လဲပဲဒီကအခန်းရှိတော့ကြအစင်မပြေဘူးဆိုတဲ့ဘေးတဲ့အမြင်ဒါပေါ့လားတန်တမီးတွေကခံထားတာဒီမှာဝိသဒနာအရင်ခံထားတော့နော်စောစောထစာကြက်တာမြင်နေတယ်တုတ်တက်တာမြင်နေတယ်အခန္ဓာအားကောင်းမနေဘူးလားဟိုကမဟုတ်ဘူးညဘက်ကိုဖုံးဆော်ပြီးမတက်ကြမထနိုင်တော့မြင်လိုက်တယ်နဲ့ဘာဖြစ်လဲဘေးတင်ပြီစာကြင်မဲ့ဘေးငါပြောတဲ့ကနားမထောင်ဘူးလို့ညင်းခုံတဲ့ဘေးနှလုံးပူတဲ့ဘေးတော့အော်ကျင်လာတယ်မှန်ကျင်လာတာဝိညာဉ်ဘေးပေါ်မလာဘူးလားဒီအဆက်ကမပြတ်နိုင်လို့ဆက်သွားတာလေ။နားပါလား။ဒ
ီတိုင်းဆိုရင်အိမ်မှာမြင်တိုင်းမြင်နေရဘေးဒဏ္ဍာများမနေဘူးလားအချိန်နေကောင်းလားအတရားပဲလေဘာပေါ်ရလားမကန်သားတို့တွေနောက်ဖွေးရပစ္စည်းရအင်းချေရောက်လားသုံးပြီးဖြစ်လို့ချထားပဲခဲ့ဘုရားမြင်လိုက်တဲ့အစရာမပြေတော့ဘူးလေဘာပေါ်ရလားစီကံမရှိကြဘူးလို့အော်ပြန်ပြီဆိုတဲ့ကရှုံးမြန်ပြီနားလည်မလားမြင်နိုင်မြင်နေကပြောစရာတွေဖြစ်ဖြစ်လာတယ်ဆိုတာကကိုယ့်အကြိုက်နဲ့မတည့်လို့ဘောဟုတ်လားဆမ်းမဟုတ်ဘူးတဏဥပါဒါကိုပြန်ပြောနေတာအစွဲနာတော့ကိုယ့်အကြိုက်ကိုယ့်ပုံစံဖြစ်မသွားဘူးလားခိုင်းပါတော့မြင်နိုင်မြင်နေကကိုယ့်အကြိုက်နဲ့မတည့်တဲ့ကဖေးတင်နေတာဘာပေါ်လားဒါဆိုရင်ကုသိုလ်လားအကုသိုလ်လားဒါကြောင့်တသိန်းတရာလူပြပြန်မလာဘူးလေဘာပေါ့မလားအဲ့ဒါကိုမြင်ရမယ်လို့ပြောတာပေါ်ပြီလားရဥမာပြောမယ်ကဲခုရပိုင်းလေးတောင်မှထိုင်တဲ့နေရာတတ်မှတ်ထားတော့ငှနေရာလို့ထင်မှတ်ထားဘူးလားနောက်တစ်ချိန်မှသူများဝန်ထိုင်လိုက်မယ်ဘလို့နေမလဲဘေးတင်လာရဲ့ရဲ့ပိုင်းတော်မရဘူးလေ။ဥစ္စာအစွဲနာသွားတာမြတ်တော်တစ်ခါမှကလေးတသိန်းဆိုတော့ငါးကျင်ငါးပုံစံဆိုချက်ထားတာအစွဲနာမသွားဘူးလား။အဲ့တော့သူများဝင်လက်ထိုင်နေကြရောအစည်းကမ်းမရှိဘူး။လုတ်ပြီး။အဲ့တော့ဒီနေ့တင်းသွားတာကဖရာတိမိသားဆက်ညင်ပဲပြီးငင်းဖုံတော်ပြီးကလုံးပူတယ်ပြီးသူ့ကိုတက်ခဲ့ချင်တာဒီနေ့သတိနဲ့ပြီးပေါ်လာတာ။အဲ့ရှုံးမနေဘူးလား။အဲ့အဲ့တော့အငင်းပါရမယ်လေ။ဘာပေါ်လဲအချိန်တိုင်းတရားအတွေးရှိရင်အလုပ်ရှိတယ်ဘာပေါ်ပြီလားနားလည်မလားအဲ့လိုဆိုရင်ပြောကြမကောင်းလားဒီမှာအဲ့လိုလိုရမှာလေနားလည်ပြီလားဘာပေါ်ပြီလားမကွတရားထိုင်ကောင်းနေတယ်အတကားတယောက်ကဒီဒီကမတယောက်ဖြစ်ဖြစ်ဟိုစကားအကျဉ်းကြီးပြောလိုက်တယ်ကဲကိုကလူကျင်နာကစိတ်ငင်တာလို့သတ်မှတ်ထားတယ်ငါနဲ့သတ်မှတ်တော့အစွဲနာနေဘူးလားအော်ပြောလိုက်တာနဲ့ရင်းနဲ့တင်းမသွားဘူးလားဖေးတင်တာပဲနေတော့ပေါ့လေအရှုခံလာတာမှမသိမှမသိတာဟုတ်အော်တဲ့အတန်လည်းပဲတခြားလည်းခန္ဓာငါးပါးလားမနောရကပွက်မလာဘူးလားအဲ့ဒါမှအခန္ဓာကဒီမှာဒီဘက်ကိုယ်ကြိုက်ကိုယ်ပုံသာခံထားတာအစွဲနာတော့အလိုက်မသိဘူးစိတ်ကမရှိဘူးလို့ဒေါသဖြစ်တော့တရားလာသေးလားကျွန်တော်ပြောတယ်ခင်ဗျားတို့ကဝိပဿနာဓမ္မမှာဗျာတဲ့ပဿနာဉာဏ်နဲ့ရှုတဲ့ပုဂ္ဂိုလ်မှာအနှောက်အယှက်ဆိုတာမရှိပါဘူးတဲ့အကုန်လုံးအရှုခံလာတာပါတဲ့ဘာရလဲဘုံနဲ့ကျတော့စုံဉာဏ်နေလည်းပဲအရှုခံဖြစ်မနေဘူးလားဒါမှမဟုတ်မရဘူးငါအကျင့်ငါပုံစံချတော့ဟိုစိတ်ကမရှိဘူးဒေါသဖြစ်တော့ရှုံးမြန်ရောအဲ့ဒါရှုလိုက်ရင်မက်ရတာပေါ့ဗျာတဲ့မရှုတော့အကုသိုလ်ဖြစ်တော့ကိုရှုံးတာပေါ့ခင်ဗျားကခက်နေပြီတဲ့အမေကဟင်းပေးလာတာတမီးကတရေမှန်နဲ့ရပဲအမေကဟင်းပေးလာတာတမီးကပါလေတရေမှန်နဲ့အရှုခံလာတာပြမက်လာပေးတာတဲ့ဟောရင်ရှုရမှာမရှုဘဲနဲ့ကိုကြိုက်ကိုပုံစံခံထားတာနဲ့ဆက်ညင်ပဲပေးရင်းခုန်နဲ့ပေးနှလုံးပူတယ်ပေးတိုက်ခိုက်တယ်ပေးပေါ်မလာဘူးလားဒါရှုံးမြန်တာဘာပေါ်လဲ။နားလည်ပြီနော်။အချိန်နဲ့အရေးမကြီးဘူးလား။ဘာပေါ်ပြီလား။အဲခါတက်မှတ်ထားပြန်နေ။အဲ၃နိုင်ခွဲရင်တရားချမှာ။ဟုတ်လား။ဘုရားနည်းနည်းလေးကိုဟောလိုက်မယ်။ဒါဘေးတင်များမီ။ဘုရားအလိုက်မသိဘူးလုံလာပြီဆို။ဒီမှာခံထားတာယူတော့ပေါ့လေကိုယ့်အကျိုက်ကိုယ်ပုံစံချမှတ်ထားဘူးလားဘုန်းကြီးလည်းပဲအချိန်ကျော်သွားရင်ဘေးတင်ညာနာဘုန်းကြီးလည်းဘေးတင်ညာနာပဲနေရာတိုင်းရှိမနေဘူးလားအချိန်တတ်မှတ်ချက်နေရာတတ်မှတ်ချက်ကိုယ်ကျိုက်တဲ့ပုံစံတတ်မှတ်ချက်တွေရှိမနေဘူးလားအဲတတ်မှတ်ချက်တွေကအဲ့ဒါတဏ္ဍဥပါဒံပြောနေတာအစွဲနာကကိုယ့်အကျိုက်ကိုယ်ပါတာဖြစ်သွားတာပေါ့နေရာတိုင်းရှိမနေဘူးလားအဲဒီမဲ့ဝဲပြင်းနေဆုံးဝဲပြင်းနေကိုတိထားတာကတန်ခါး၅ပါးဆိုရင်ဟောတောင်းတန်းလေးလက်မြောင်ဟင်းတစ်ခွက်သူချရမယ်အကျော်စလဲနှစ်ခွက်ချရမယ်ဟင်းရုံဆိုလည်းပဲအနားမှာ
နှစ်ခွက်လောက်ချမှအစဉ်ပြေမယ်လို့ကိုကခံယူချက်ရှိမထားဘူးလားငါအကျင့်ငါပုံစံကဲပွဲပြင်းတဲ့ပုဂ္ဂိုလ်ကနှစ်ခွက်နည်းနည်းမသွားပူးလိုက်တယ်အစဉ်ပြေလားအဲဘေးတင်မြန်ကြီးမတိတကောင်းလားဆိုပြီးတော့ဒေါသဖြစ်လာတော့ရှောင်းမနေဘူးလားဟိုတားရှုံးတာတော့ဆုံးဝပြင်းလေပဲဖြစ်နေတာပဲတော့ပေါ့လေနားလည်ပြီလားအဲ့ဒါမင်းနိုင်မင်းနိုင်ကဆရာတော်ဖေကပြောတာဆရာကြီးအဲ့ဒါပြောတာခမရဆိုမျိုးလုံးဖက်မှာကျုပ်ကကြောက်တယ်နားဆက်မှာကျုပ်ကကြောက်တယ်ခမရကအဖြတ်မရှိဘူးတဲ့တမဘောရအောင်ဒိုင်းနေပြေးတာတဲ့ပြီးတော့လည်းအကုသုံနဲ့ပြေးတာပြတာဘာမဟုတ်လဲနားမှမလဲတော့ဘူးအချိန်တည်းကဒီအဆက်ကိုနားလည်နေရမှာဘာမဟုတ်လဲတရားထင်တဲ့ဒီအဆက်ကိုဖြတ်တာဖြစ်ရမယ်လေအဲ့ဒါမလားတင်နာဒီမှာတခုထိုင်းနာတဏျာတမျိုးပြောင်းပါရင်ဟုတ်ပါမလားဟိုဒီကလိစ္ဆာတိုင်းသွားရမှာလေဒါလိစ္ဆာပြေးနေတာတရားထိုင်လိစ္ဆာတိုင်းမှန်အောင်သွားရမှာဟုတ်ပါလားတက်ရှူလိုက်တာနဲ့ပြည့်တဲ့ကံရောကိုမာလောင်နဲ့မနောကပွက်နေအဲ့မှာတတ်သွားအကောင်နဲ့မဟုတ်ကြောင်းညာနဲ့ဦးလိုက်မှာဝေရတယ်မှာသင်္ခါရပေါ်ရင်ဒီဘက်ကတဏှာဥပါဒကံလာသေးလားအဲ့တိုင်းဖြစ်အောင်သိကျင်ရမယ်ဒီမှာအကျိုးတွေရောသွားရမှာနော်အနေရောအမေကတောင်းရေရောအမေအတေနဲ့ရှင်ရမှာလေဒါပေါ့လေဒီမှာအသားကြမ်းမှရအဆက်ကဆက်ရင်လည်းဆက်မှန်းတည်သွားတာပြန်ရင်လည်းပြန်မှန်းတည်တာရိုးတည်တာမဟုတ်ခံစားသည်နဲ့တည်မှာတောင်းတိုးလာပြီနော်ဘုရတိမှာလည်းတဏ္ဍတ္တဝိဇ္ဇာတ္တဝင်လို့ရှိရင်မှတ်ထားပါရဖွဲ့စည်းပုံနဲ့တင်းကိုလာတာညမနာကံဆိုတော့ဘဝကိုချက်ချင်းပြောင်းပါလားတစ်ဆင်းချင်းသွားတယ်မထင်နဲ့သိမြန်လားဟောပေါ့လားအဲ့တော့ဒါကိုခံစားသည်နဲ့သိရင်တင်းမှန်းနဲ့သိတယ်ယောမှန်းနဲ့သိတယ်အေးမှန်းဘူမှန်းနဲ့သိပြီဟောပေါ့လားနားလည်မလားဒီခေတ်ကလေးတွေနော်ဘဝရတဲ့လူတွေကောင်းလာပြီတကားပြောရင်လည်းအဆင်မပြေငါတင်းလာပြီနော်မပြောကြဘူးလားတင်းလာပြီတင်းလာပြီလို့ဆိုတာခံစားသည်နဲ့ပြောနေတာတင်းနေဆိုတဲ့တာတည်စားပြီတာအကုသိုလ်မှတည်နေတယ်ဟုတ်ပါလားတင်းလာရင်ဒါလည်းအကုသိုလ်ပဲနှလုံးနဲ့ပူမလာဘူးလားတည်စားရင်အဲခဏခဏတင်းမနေဘူးလားအချိန်နဲ့မကောင်းပြောတယ်ကိုမရှိတော့ဘူးအဲတော့တင်းနိုင်ကြီးကခေါင်းယိုးကျိုးလို့ခိုင်းသွားရင်ရှော့လို့မရတော့ဘူးကြောက်မှာရရှင်ဇပန်ဒါ60ကျော်မှပြင်ဆင်ပြီးဝတ်တာ ਉਹ သူကရဲဘက်ကအရာရှိအမျိုးသမီးအရာရှိအမြဲတမ်းအကျော်တင်းပြီးတော့သူကမန္တန်ငောက်လာတာအဲ့တော့ရဲရှင်ဝန်လဲဝဲကရောခွင့်ရမန်ချော့အကြောင်းပြောလို့ပြောသူကတင်းတာသူရှားလို့မရဘူးရှားလည်းမရှားတော့တင်းတာရှားလို့မရတော့ဘေးရဆက်လေးတစ်ပါးကိုမင်းတယ်ဆရာလေးတင်းတာရှားလို့မရဘူးဆိုတော့သူခံစားပြီးတော့ဆရာကြီးကအမြဲတမ်းတင်းတော်လဲတဲ့မကမတိတော့တာလေခေါင်းရိုးကျတော့ရှော့မှမရှော့တတ်တော့ရောမန်းလည်းမတိတဲ့မလည်းမတိတော့ဘူးလေသဘောပေါက်ရလားအဲ့ဒါပြောနေတာသဘောပေါက်လားအကျိုးစေမျက်မှောင်ကြီးကုတ်ပြီးတော့ဒီမှာအစင်းအောင်ထားတယ်ထစ်ဆိုရင်မျက်မှောင်ကုတ်ထားပြီးတစ်ချက်မှမရော့တော့ဘူးအဲသေးလို့ရှိရင်အချိန်နဲ့မကောင်းတော့နားလည်မလားအဲ့တော့အမြဲတမ်းမရော့ရမယ်ကြည်လင်နေရမယ်သို့တော့ဒီဆက်ကမပြတ်ဖဲနဲ့ဒီဘက်ကအကျိုးတွေကရော့ပါမလားနားလည်ပြီနော်အဲ့တော့အခုနေတင်အကုန်အဲ့တော့တွေးရင်ဒါမှနည်းနည်းရော့မသွားဘူးလားအတွေးမဆက်တော့ရော့တာပေါ့အနာကကိုအနာကကိုရှိဘူးသွားလိုက်တန်းနဲ့ရှိတယ်ထိလိုက်တန်းနဲ့တင်းသွားတာဟုတ်ပါလားအခုတော့တင်းရင်တန်းတန်းထားရမယ်ဆိုတော့ဒီနေ့ကလိုက်တဲ့တော့နည်းနည်းရော့မသွားဘူးလားဒါတင်းပြီးကြုံလဲတင်းမှတင်းမှပဲလေလို့ရှော့လိုက်ရင်ဘိုးရော့မသွားဘူးလားဟုတ်ပါလားဘဒနာကြတာတကယ်အတေတောက်လျှောက်ပြီးဆုံးတာကြည်သွားတာရှေ့ကမပါတော့ဝါယရမသင်္ခါရအပမဒိနာဓမ္မဒိတဘဝအဆုံးဝိကေအဆုံးတန္တရာအဆုံးနှလုံးသွင်းသွားတာဘုံမအေးကြဘူးလားဒါဖွဲ့စည်းပုံလာပါဦးမလားဘဝမလာတော့ဇာတိလာပါဦးမလားတောင်ဇာတိကုံတာကျင်းနေပါလေတော်တော်ကျင်းဖန်များစွာမကျင်ဘဲနဲ့ရပါမလားသာမပင်နဲ့နားပင်မယ်နော်လောက်ချီကြတော့သုံးတိုင်းခွဲလို့မနာလို့ရှင်ဘေးတင်မှဆိုတော့အင်းကဲတော့ဘုရားရှင်ဟောကြားဆုံးမှာတော့မူတဲ့အတိုင်း
မိတို့တဏ္ဍာနိုင်တကယ်ရှိနေတာဒွါယပဏ္ဏပါတော့အောင်တိုက်တဲ့အခါမှာအိပ်ပျော်နေသိပါမလားအဲ့ဒါဘုရားမြုံနေခေါ်တယ်နော်သေတာမို့မြုံရင်းလို့ဘုရားတတ်မှတ်တယ်လို့တဲ့အခါမှာအစင်းတည်မယ်အနတ်အရာသာတွေ့တည်တည်မယ်မနှောလဲတွေ့ကြမပေါ်ဘူးလားအဲ့ဒါတခြားလားခန္ဓာ၅ပါးဖြစ်ပြလားအဲ့တော့အမှန်တည်းသိတဲ့ဉာဏ်ဦးလိုက်မယ်ဆိုရင်တတ်သွားပါသေးလားကဲလဲဦးရှင်ရင်းနဲ့လည်းအလုပ်လုပ်ပြပါနော်နာတရားနာဉာဏ်ခန္ဓာလက်လဲဦးရှင်ရဲ့အမှုရာကိုပဲခံစားကြည့်မယ်ကျွန်တော်ခမလက်ပါခမကောင်းမှမျက်နာပါလို့တရိပ်ကြီးပေါ်နေတဲ့သဘောကအတန်ထပ်ပါမလားဒါကတော့မရှိတော့ဘူးသာမပြောတော့ဘူးတိတ်ဆိတ်နေပါလေတင်းလာလဲယော့လာလဲလှုပ်တဲ့သဘောအမှုရပေါ်တဲ့သဘောนี่ဆောက်ကင်မြတ်တာလို့မရငါလို့လည်းမအောင်ဘူးအတိတ်နဲ့အစားထွေးနဲ့အချိန်နဲ့အမြထင်းရင်ပြောင်းအောင်ရင်ကုန်ပြီးဆုံးနေတာပါအဆုံးသက်ပြနေတာပါအဲ့ဒါပါမအားထုတ်နေရဲ့ရှုမတဲ့ရှုမတိုင်းမှာကိလေသာတက်ပြီးအားဖြင့်ရေဟောင်းလေကြီးရွေးတဲ့လည်းမလားရေဟောင်းလေကြီးမသိလိုက်ရင်တော့မြတ်တော်တစ်ခါမှကိလေသာသိမ်းရွေးတဲ့နည်းနားလည်ထားရမယ်ဤသို့ပါမြအထုံးလေကိုယ်တန်တန်ကိန်းနဲ့ကိလေသာအမြဲမတက်ပြီးဒီကုန်ခန်းလို့ဉာဏ်မြင်ရှင်းကတဏ္ဍဆက်ပြန်လေရဲ့ဇာတိမလားခန္ဓာဇတ်သိမ်းငြိမ့်နိုင်ကြပါစေธัมมาตัมพุทธัสสะ